အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီတော်ဝါကကျော်တီရဖြစ်ပါတယ်ကျွန်တော်ဒီဘက်မှာလည်းပဲကျွန်တော်တို့ဒီတော်ဝါသဏ္ဍာန်ကြောင်းမှာသင်ကြားပေးနေတယ် Professional Software and Web Developer Foundation အပိုင်းကကိုမြန်မာ platform ပေါ်မှာဆက်လက်ပြီးတော့လေ့ကျင့်ညွှန်ပြပေးတော့မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဘိုင်းကရောက်ခဲ့ပြီဘိုင်းနှစ်လောက်ကနေစပြီးတော့ကျွန်တော်တို့ Java development အတွက်လိုအပ်တဲ့ CLI interface အတွက်command လေးတွေကျွန်တော်တို့သင်ကြားပေးခဲ့ပါတယ် DIRCD debug ebug စတဲ့အဲလေ့ကျင့်ခန်းလေးကိုပိုင်းနဲ့မှလည်းလုပ်ရပါတယ်အဲ့လိုပဲအပိုင်းသုံးပါလည်းပဲနောက်ထပ်ကျွန်တော်တို့ရဲ့ CLI interface တွေ commanding ကိုထပ်ပြီးတော့ကျွန်တော်တို့ဖော်ပြခဲ့ပြီးဖြစ်ပါတယ်အပိုင်းလေးခုချိန်မှာကျွန်တော်တို့အပိုင်းကိုရောက်ရှိလို့လာပါပြီကျွန်တော်တို့ပိုင်းကိုရောက်တဲ့ခါမျိုးမှာကျွန်တော်တို့အပိုင်းလေးထိကျွန်တော်တို့ command line interface အပြင်ပြောမယ်ဆိုလို့ရှင်ကျွန်တော်တို့ဒီလောက်ဆိုရင်ဘာပြောကျွန်တော်တို့ java နဲ့ console application ကိုရေးနိုင်မှုအတွက်လုံးလုံးနဲ့နေတာကတော့ရောက်သွားပြီလို့ဆိုလို့ရပါတယ်အဲကြောင့်ကျွန်တော်တို့ခုအပိုင်းကနေစပြီးတော့ကျွန်တော်တို့ java program တစ်ခုရေးနိုင်မှုအတွက်လိုအပ်တဲ့ပြင်ဆင်မှုတွေစပြီးတော့ပြင်ဆင်သွားမှာဖြစ်ပါတယ်ပိုင်း6လောက်ကနေစပြီးတော့ကျွန်တော်တို့ Java program တွေစပြီးတော့ရေးသားသွားမှာဖြစ်ပါတယ်။ကျွန်တော်တို့ပိုင်းကမှာ Java program တခုရေးဖို့အတွက် loaded requirement ကိုပြောပါဆိုရင်ကျွန်တော်တို့ JDK လို့ခေါ်တဲ့ Java Development Kit ပြီးသွားလို့ရှိရင်ကျွန်တော်တို့ code တွေကိုမြန်မြန်ဆန်ဆန်နဲ့ရေးနိုင်မှုအတွက် Eclipse ဆိုတဲ့ IDE ဆိုတော့ဒီ software မျိုးကိုကျွန်တော်တို့ under net ကနေပြီးတော့ဘယ်လိုနေရာတွေမှာသွားပြီးတော့ download ချရမယ်ဘယ်ဘိုင်းတွေကို download ချရမယ်ဘယ်ဘိုင်းတွေကို computer ထဲမှာရှိလို့ရှိရင်ကျွန်တော်တို့ computer မှာဒီ java program တစ်ပုဒ်စပြီး run လုပ်ရပြီဆိုတော့အနေထားတစ်ခုကျွန်တော်တို့ဘိုင်းကမှာလေ့ကျင့်ညားပေးသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီ software တွေကိုကျွန်တော်တို့ computer ထဲမှာမထည့်သွင်းသေးခင်မှာကျွန်တော်တို့ဘာကြောင့်ဒီ JDK ဆိုတာကြီးကိုကျွန်တော်တို့ computer ထဲမှာထည့်သွင်းရတယ်ဒီဘိုင်းလေးကိုကျွန်တော်တို့စပြီးတော့ရှင်းပြပေးကြပါမယ်ပြီးတော့မှကျွန်တော်တို့ eclipse ကကျွန်တော်တို့အတွက်ဘယ်လိုရည်ကြီးလဲပေါ့ဒီနေရာလေးမှာ eclipse ဆိုရယ်ဒီ software လေးကကျွန်တော်တို့ program တွေကိုရေးတဲ့ခါမျိုးမှာမြန်မြန်ဆန်ဆန်နဲ့အမှားကင်းကင်းနဲ့ရေးနိုင်ဖို့အတွက်ထုတ်လုပ်ပေးထားတဲ့ဒီ software တွေမျိုးပဲဖြစ်ပါတယ်ဒီမှာလည်းပဲ version ပေါင်းများများစွာရှိပါတယ်ဒီ version တွေကိုကျွန်တော်တို့စိတ်ကြိုက် package တွေ download ချရလို့ရပါတယ်eclipse မျိုးပဲကျွန်တော်တို့ java ရေးလို့ရမယ် program တွေ software တွေရှိပါတယ် netbeans လို့ပြောရတဲ့ software တွေ orgy ပဲထုတ်တဲ့ jdeveloper ဆိုတဲ့ software တွေပြီးသွား intellij ဆိုတဲ့ software တွေအများကြီးရှိပါတယ်ဒါတွေတော့ကျွန်တော်တို့ပို့ပြီးတော့ထင်ရှားတဲ့ java နဲ့တူတွဲလို့ရမယ်ပိုကောင်းတဲ့java application ရေးလို့ရမယ် java development ide တွေပဲဖြစ်ပါတယ်โอเคကျွန်တော် Java program တစ်ပုဒ်ကိုဒီလို eclipse ကိုမသုံးဘဲနဲ့ကျွန်တော် UU notepad လို့ခေါ်တဲ့ text editor တစ်မျိုးနဲ့လည်းကျွန်တော်ရေးလို့ရပါတယ်အဲပြီးသွားရင်ကျွန်တော် text editor ကနေပြီးတော့ Java file တစ်ဖိုင်နဲ့ .java extension ပါတယ် file file နဲ့စလိုက်မယ်ဆိုရင်ကျွန်တော်တို့ Java file တစ်ဖိုင်ဖြစ်ပါတယ်ဒါတော့ကျွန်တော်တို့အပိုင်း6မှာဆက်လက်ပြီးတော့လေ့ကျင့်သင်ကြားသွားပြပါမယ်ဟုတ်ပြီဒီခုကျွန်တော်ပြောသွားတဲ့ထဲကအဓိကအပြင်ကျွန်တော်ပြောချင်တာက eclipse ဆိုတာဒီကျွန်တော် java program တွေကိုရေးလို့ရမယ် software တမျိုး java program code တွေကိုရေးလို့ရမယ် id ဒါဆိုကျွန်တော်ရပြီဒါဆိုကျွန်တော် jdk လို့ပြောတဲ့ java development kit ကိုတော့ကျွန်တော်ဒီထက်ပို့ပြီးတော့ကြည့်ကြည့်ပြန်လေးရှင်းပြပေးသွားခြင်းပါတယ်ပြီးသွားရင်တော့ကျွန်တော် java development kit ကိုဒါလုံးဘယ်လိုချောင်းလဲဆိုတာကိုလက်တွေ့ပြပေးသွားပါမယ်ဟုတ်ပြီကျွန်တော် jdk ကိုလေ့လာကြည့်အောင်ပါကဲ JDK ကိုကျွန်တော်တို့မပြောသေးခင်မှာကျွန်တော်တို့ computer programming language လို့ပြောတဲ့ computer language အကြောင်းကိုကျွန်တော်နည်းငယ်ဖော်ပြပေးခြင်းပါတယ် computer language ဆိုတာကကျွန်တော်ပြောနေတဲ့ programming language သို့မဟုတ် computer programming language ကိုဆိုလိုခြင်းဖြစ်ပါတယ်အဲဒီ computer language computer programming language မှာကျွန်တော်တို့ level အဖြစ်ပြောမယ်ဆိုရင်ခုချိန်ထိကျွန်တော်တို့ level 3ခုထိရှိခဲ့ပါပြီlow level ရယ် middle level ရယ် high level ရယ်ပေါ့ low level ဆိုတော့စက်နားလေးတဲ့ဘာသာစကားကိုကျွန်တော်တို့ဆိုလိုခြင်းဖြစ်ပါတယ်
ကျွန်တော်တို့ကွန်ပျူတာကြီးကကျွန်တော်တို့ပြီးခဲ့တဲ့ပိုင်းမှာလည်းကျွန်တော်ပြောခဲ့ပါတယ်ကျွန်တော်ကွန်ပျူတာကြီးက1001ဆိုတဲ့ digit ကိုခြေပြုတ်ထားတဲ့ language တစ်ခုပိုင်ဆိုင်ထားပါတယ် language တစ်ခုနဲ့တိစောက်ထားပါတယ်ပြောရင်တော့ binary language ပေါ့ဟုတ်ပြီကျွန်တော်ကျွန်တော်က program တွေကိုအတိလုံးလေပဲ language တင်လို့ရေးခဲ့ကြတယ်ပြောရင်တော့ compiler နားလေတဲ့ဘာသာစကားဖြစ်တဲ့1001ဘာသာစကားလို့ရေးခဲ့ကြပါတယ်အဲ့ဒီကမျိုးမှာကျွန်တော်တို့ program တွေကအရန်တော့မြန်ပေမဲ့ကျွန်တော်တို့ deployment လုပ်ရတဲ့အချိန်ကအရန်ကြာပါတယ်။နားရှင်းအောင်နားထောင်နေကြပါတယ်။ကျွန်တော်တို့ရဲ့ program တွေကအလုပ်လုပ်တဲ့အခါမှာ native language ဖြစ်တဲ့ဒီ1001ဆိုတဲ့ကျွန်တော်တို့ computer ရဲ့ဘာသာရပ်စကားနဲ့ရေးရဆိုတာကြောင့်မို့လို့ program ကိုအလုပ်လုပ်တဲ့အခါမျိုးမှာအရန်မြန်ပေမဲ့ကျွန်တော်တို့အဲ့ဒီ software တွေကိုရေးသားရတဲ့အချိန်လေးအရန်ကိုကြာခဲ့ပါတယ်။ဟုတ်လဲဆိုကျွန်တော်တို့ကကျွန်တော်တို့နားမလည်တဲ့ကျွန်တော်တို့နဲ့မရင်းနှီးတဲ့ဘာသာစကားဖြစ်တဲ့1331ဆိုတဲ့စကားလုံးတွေနဲ့ရေးသားလို့ဖြစ်ပါတယ်။ Mandarin language ရောက်တဲ့အခါမျိုးမှာတော့ဒီထက်နည်းနည်းလေးတော့ပိုလာပြီပေါ့နော်။အော်ဒါပေမဲ့သူ့မှာလည်းပဲ language ကိုရေးသားဖို့အတွက်လိုရတဲ့မှတ်သားရတဲ့ rules တွေကကျွန်တော်တို့1001တာမဟုတ်တာ။အာကျွန်တော်တို့ rules တွေကကျွန်တော်တို့ used to မဖြစ်စေပါဘူး။သူတို့ပိုလွယ်သွားတာပဲရှိတယ်။ကျွန်တော်တို့ middle language ဖြစ်တဲ့ assembly language မှာလည်းပဲကျွန်တော်တို့ခြေသားရတဲ့အချိန်ကပို့ပြီးတော့ကြာပါသေးတယ်။မှတ်သားရတယ်ပို့ပြီးများပါသေးတယ်။ဟုတ်ပြီ။အဲဒီကောင်မှာကျွန်တော်တို့အခုလက်ရှိ high level programming language တွေကိုကျွန်တော်တို့ဖန်တီးခဲ့ကြတယ်။ဒီ language တွေရဲ့အသားချက်ကတော့ဘာလဲလို့ဆိုတော့ similar to human language လူတွေရဲ့ဘာသာရပ်စကားနဲ့တော့တူတယ်ဒီကတော့အင်္ဂလိပ်စာကိုခြေပြုတ်ထားလို့အင်္ဂလိပ်စာဘာသာစကားနဲ့ပို့တူရယ်ဥပမာပြောမယ်ဆိုရင် Cover for Tran လို့ C ပေါ့နော် Basic C လို့ပြောရင် C C++ Java ကိုကျွန်တော်တို့သင်မယ် Java ပေါ့နော်ဒီ language တွေအရဆိုလို့ရှင် high level programming language တွေဖြစ်ပါတယ်အဲဒီ language တွေရဲ့ဒီကအသာချက်ကတော့ကျွန်တော်တို့အင်္ဂလိပ်လို English base စာကြောင်းတွေရေးလို့ရလာမယ်အဲစာကြောင်းတွေကိုကျွန်တော်တို့ရဲ့သက်ဆိုင်ရာ compiler interpreter တွေကနေမှတစ်ဆင့်စကြည်နားလေကုတ်ဖြစ်သွားအောင်ကျွန်တော်တို့ပြုပြင်ပြောင်းလဲပြီးတော့စကြည်လိုက်လုပ်တဲ့အဆင့်ကိုကျွန်တော်တို့က high level programming language လို့ခေါ်ပါတယ်ဆိုတော့ high level programming language မှာတော့ low level programming language နဲ့မတူတာလေးတစ်ခုကတော့ရေးတဲ့အခါမျိုးမှာ develop လုပ်တဲ့အခါမျိုးမှာအရန်ချိန်မြန်ပြီးတော့တကယ်တမ်းကျွန်တော်တို့ရဲ့ကုတ်တွေကိုစကြည်နားလေတောက်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့ low level language လောက်တော့မမြင်တာကိုကျွန်တော်တို့သိထားပြရပါမယ်။ဟုတ်ပြီ။ဒါလေးတော့ကျွန်တော်ဒီဘက်ကဖော်ပြပေးထားပါတယ်။ကျွန်တော်တို့ရဲ့ low level programming language 1001ဒီ1001ကိုလည်းပဲကျွန်တော်တတ်နိုင်သမျှကျွန်တော်နောက်ပိုင်းအပိုင်းတွေမှာကျွန်တော်တို့ရေးခဲ့တဲ့ဥပမာဒီနေရာမှာဆိုလို့ရှိရင် SALE ဒီ S ဆိုတဲ့စကားလုံးလေးအတွက်ကျွန်တော်တို့ရဲ့တစ်တုံ့ပြန်တဲ့ကဘလိုမျိုးနေရာယူရတယ် S ကိုကျွန်တော်တို့ low level အဖြစ်ရေးမယ်ဆိုရင်တစ်တုံ့ပြန်တဲ့နဲ့ဘလိုရေးရလဲဆိုတဲ့အနေထားတစ်ခုဖြစ်တည်ရအောင်ကျွန်တော်နောက်ပိုင်းပိုင်းတွေမှာဆက်လက်ပြီးတော့ဖော်ပြပေးသွားပါမယ်ဒါလေးကတော့ကျွန်တော်တို့ low level programming language ဖြစ်ပြီးတော့ low level language ဖြစ်တဲ့စကြင်းနားတဲ့ language ဖြစ်ပြီးတော့ကျွန်တော်တို့ဒါကတော့ကျွန်တော်တို့ခုလက်ရှိ Java မှာသင်ကြားမဲ့ high level programming language ရဲ့ style ပဲဖြစ်ပါတယ်ဒါဥမာပြောရရင်တော့ကျွန်တော်တို့အင်္ဂလိပ်ကို AC စဉ်းစားလို့ရလာတယ်။အခုကျွန်တော်ပြောလိုက်မယ်ဆိုရင်တော့မှဘာပြောနားထောင်ရတဲ့လူတွေအပြည့်နားမလည်ရင်တောင်မှတဝက်လောက်တော့နားလည်သွားပါလိမ့်မယ်။ဒါလေးကတော့ surprise ဆိုရဲကျွန်တော်တို့ရဲ့မှတ်ဉာဏ်လေးတစ်ခုပေါ့။မှတ်သားမှုတစ်ခုပေါ့နော်။ surprise ဆိုရဲထဲကိုကျွန်တော်တို့ equal ဆိုရဲတင်ကြတာလေးနဲ့ equal ဆိုတာကျွန်တော်တို့ programming လောကမှာတော့ညီမျှချင်းလို့ထိပ်ပြမရပါဘူး။ assignment တမိုးထည့်လို့ဒီပဲရပါတယ်ဒါလည်းကျွန်တော်နောက်ပိုင်းမှာသေးသေးရှင်းပြပေးသွားပါမယ်ဆိုတော့ခုကျွန်တော်တို့ 1.66 ဆိုတဲ့တမိုးတစ်ခုကိုကျွန်တော်တို့ save price တွေမှာကျွန်တော်တို့ထည့်ထားတယ်အဲ့ဒီ save price ကမြန်ကျွန်တော်တို့နှစ်ထက်ကြီးခဲ့မယ် if ဆိုခဲ့လေ save price က 1.66 ဆိုတော့ကျွန်တော်တို့နှစ်ထက်တော့မကြီးနိုင်ဘူးပေါ့တကယ်လို့နှစ်ထက်ကြီးခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က discount ဆိုတဲ့ဆိုတော့ save price လိုမျိုးမှတ်သားလို့ရမယ်မှညံတစ်ခုထဲမှာကျွန်တော်တို့ discount တန်ဖိုးပြောမယ်ဆိုရင်တော့ discount တန်ဖိုး 0.1 ပေးမယ်ပေါ့ဗျာတကယ်လို့နှစ်ထက်ကျွန်တော်တို့ရဲ့ save price ကမကြီးခဲ့ဘူးဆိုရင်တော့ 0.1
05တန်ဖို့ကျွန်တော်တို့ discount ပေးမယ်လို့ဆိုတဲ့ program တစ်ပုဒ်ကိုခုကျွန်တော်တို့ high level programming language နဲ့ပြလိုက်ခြင်းဖြစ်ပါတယ်။ဒါလေးကိုနားထောင်ရလူတွေအားလုံးတဝက်လောက်တော့သဘောတရားလားလဲသွားမယ်လေမြင်တင်ပါလေ။ဒါပေမဲ့ကျွန်တော်ဒီဘက်ဘိုင်းမှာတော့ဒီလိုမျိုးနားလဲဖို့အတွက်ခင်းတာမျိုးကြည့်လိုက်ရင်သိပါလိမ့်မယ်။ကျွန်တော်ဒီမှာပြောပြပေးထားလေးကတော့ကျွန်တော်ရဲ့ဒီ program အတွက်တော့အလုပ်လုပ်သွားတဲ့အချိန်ကရမ်းမြန်ပါလိမ့်မယ်။ဘာကြောင့်လဲဆိုတော့စကြင်းနားလဲတဲ့ native language matching language နဲ့ရေးသားထားတဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ဒီဘက်က program ကတော့ညံနေပါလိမ့်မယ်။ project တိုင်းကအရန်ကိုညံနေပြီးတော့ကျွန်တော်ရဲ့ high level programming language နဲ့ရေးတဲ့ကျွန်တော် program ကတော့ဒီဘက်ကလိုလဲပဲတော့ညံမှာမဟုတ်ဘူးဆိုတော့ကျွန်တော်တို့ comparison လုပ်ပြီးတော့ဖော်ပြပြထားခြင်းဖြစ်ပါတယ်။ဟုတ်ပြီ။ဒါကတော့ကျွန်တော်တို့ assembly language ကိုဖော်ပြပြထားခြင်းဖြစ်ပါတယ်။ assembly ရဲ့ scope assembly ရဲ့ရေးသားပုံရေးနည်းလေးကတော့ at 2, 3, result ဒါကကျွန်တော်တို့2နဲ့3နဲ့ကိုပေါင်းမယ် result တွေကိုထည့်မယ်ဆိုတဲ့ပုံစံလေးတစ်ခုရေးထားတာပါ။ကျွန်တော်တို့ဒီလို assembly code လေးသိရမယ်။ပြောမယ်ဆိုရင်တော့ကျွန်တော်တို့စောစောကပြောတလောက်လည်းမလွယ်သေးဘူးဒါပေမဲ့မချီကောက်လောက်လည်းမခတ်တော့ဘူးဒါကိုကျွန်တော်တို့က middle language assembly language လို့ကျွန်တော်တို့ခေါ်ပါတယ်ကျွန်တော်တို့ရဲ့မချီကောက်တွေနဲ့ရေးမယ်စာ assembly language ကျွန်တော်တို့အဲ့မချီကောက်တွေကြိုတင်ပြီးတော့ချမှတ်ထားတဲ့ rule တွေနဲ့ရေးရတဲ့ပုံစံမျိုးလေးပါအဲ့ချိန်မှာချမှတ်ထားတဲ့ rule တွေကတော့ကျွန်တော်တို့ english based command မဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အတွက်နည်းနည်းလေးပို့ပြီးတော့ခရင်နဲ့မှတ်သားမှုမျိုးနဲ့ကျွန်တော်တို့ရေးသားရတဲ့ပုံစံမျိုးကိုကျွန်တော်တို့တွေ့ရပါလိမ့်မယ်။ဒီမှာဆိုရင်လည်းကျွန်တော်တို့ age နဲ့ ph လို့ပြောတဲ့မှတ်သားမှုနှစ်ခုကိုကျွန်တော်တို့နှုတ်ထားတယ်။ဒါတော့ matching language နဲ့ရေးပြတာပါ။ဒါတော့ assembly language နဲ့ရေးပြတာပါ။ကျွန်တော်တို့ရွှေ့တယ် ch နဲ့ h ကိုရွှေ့တယ်ရွှေ့တယ်။အဲလို assembly language ဆိုတာကကျွန်တော်တို့ enumerate step အလဲအစင်းဖြစ်ပါတယ်။ပြီးတွင် high level language နဲ့ကျွန်တော်တို့ရဲ့ matching code ကြားထဲမှာရှိတယ်ကျွန်တော်တို့ရဲ့ intermediate step လေကောင်စင်ဖြစ်ပါတယ်။နောက်ပိုင်းမှာလည်းကျွန်တော်တို့ assembly ပုံစံမျိုးလေးထည့်လာမျိုးနဲ့ထည့်လာတဲ့ program language အမျိုးအစားတွေအများကြီးရှိပါတယ်။ဟုတ်ပါပြီ။ Java ဆိုရယ်ကျွန်တော်တို့ရဲ့ programming language ကတော့ high level programming language ခုဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဒီကဒီဟာကိုဘာကြောင့်ပြောလဲဆိုတော့ကျွန်တော်စောစောကခေါင်းဝင်တစ်ခုမှာကျွန်တော်တို့ JDK လို့ပြောတဲ့ software တစ်မျိုးကျွန်တော်တို့ရဲ့ computer မှာရှိမှကျွန်တော်တို့ကျွန်တော်ရဲ့ Java program တခုကိုကျွန်တော်တို့ run လုပ်ရမယ်ကျွန်တော်တို့ခြေသားလုပ်ရမှာဖြစ်ပါတယ်အဲဒါမှမဟုတ်ကျွန်တော်တို့ JDK ကိုသိနိုင်ဖို့လည်းကျွန်တော်ရဲ့ computer language တွေပြီးသွားရင်ကျွန်တော်ရဲ့ comparison လုပ်ပေးရတဲ့ matching language နဲ့ကျွန်တော်တို့ high level language ရဲ့အကြောင်းတွေ assembly language ရဲ့အကြောင်းတွေကိုကျွန်တော်တို့ဖော်ပြပေးခဲ့ခြင်းပဲဖြစ်ပါတယ်ခုကျွန်တော်တို့ခုချိန်မှာ Java အကြောင်းလေးဆက်သွားတော့မယ် Java ဆိုတာ high level programming language တစ်မျိုးဖြစ်ပါတယ်ကျွန်တော် high level programming language တစ်မျိုးဆိုတာပါလေကျွန်တော်တို့လူတွေနားလည်နိုင်မဲ့ english based စာသားနဲ့ english based command နဲ့ရေးလို့ရတဲ့ computer programming language တစ်မျိုးပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဆိုဆိုပြောခဲ့တဲ့ JDK လေးအကြောင်းပြန်စာကြည့်အောင်ပါဆိုတော့ကျွန်တော်တို့က java file တစ်ဖိုင်ဖြန်နေတော့မယ်ကျွန်တော်တို့သောသောကပြောခဲ့တဲ့ eclipse နဲ့ phantom ပဲ phantom တာမန် notepad တခုနဲ့စာရိုက်လို့ရတဲ့ notepad တခုနဲ့ပဲကျွန်တော်တို့ phantom phantom dot java extension ရှိတဲ့ java file တစ်ဖိုင်ကိုကျွန်တော်တို့ english based command တွေနဲ့ရိုက်သွင်းပြီးတော့ရေးသားလိုက်မှာဖြစ်ပါတယ်ကျွန်တော်တို့ slide လေးကိုချက်ကျော်ကြည့်အောင်ပါဒီဒါမျိုးလေးပေါ့နော် scope လို့ခေါ်ပါတယ် scope ဆိုတာကျွန်တော်တို့Java တို့မဟုတ် C# high level programming language ခုခုနဲ့ရေးသားထားတဲ့ဒီလိုမျိုးလူတွေနားလည်နိုင်တဲ့ system.out.print system ကြီးရဲ့အောက်မှာရှိတဲ့ out ဆိုတဲ့ class တစ်ခုအောက်က method တစ်ခု print ကိုကျွန်တော်တို့ခေါ်ယူပြီးတော့ရေးသားလိုက်ခြင်းပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့နားလဲကျမတော့နားလဲပဲဒါပေမဲ့စကလုံးရဲ့တိစောက်ပုံကျွန်တော်တို့သိတယ်ဒါကိုကျွန်တော်တို့က high level programming language လို့ခေါ်မယ်နားလဲဖို့အတွက်ကတော့အဲ့ဒီ high level programming language ကိုကျွန်တော်တို့ကသက်ဆိုင်ရာ java စီရှက်တွေကိုကျွန်တော်တို့လေ့လာယူရပါလိမ့်မယ်
ဟုတ်ပြီကျွန်တော်စုတ်ကုတ်ကိုဒီလောက်ဆိုရင်ကျွန်တော်နားလေးနေတင်ပါတယ်ကျွန်တော်ရှေ့ရဲ့ slide ကိုပြန်သွားရအောင်ပါဟုတ်ပြီအဲ့ဒီ dot java လို့ extension ရှိတဲ့ file တစ် file ကိုကျွန်တော်တို့က notepad ကိုပဲတုံးတုံး eclipse ကိုပဲပြုံးတုံးကျွန်တော်တို့ java file တစ် file ပြီးစောင့်လိုက်ပါမယ်အဲ့ java file တစ် file ကိုကျွန်တော်ဆောဆောကပြောတဲ့ jdk ထဲမှာရှိတယ် jdk ဆိုတဲ့ software တစ်မျိုးပါအဲ့ software ကိုကျွန်တော်တို့ computer ထဲမှာ installation လုပ်ထားရလိမ့်မယ်။အဲ့ software ကို installation လုပ်လိုက်တာနဲ့ကျွန်တော်တို့အဲ့ java file တစ် file ကိုအဲ့ဒီ jdk ထဲမှာရှိတဲ့ javac ဆိုတဲ့ compiler လေးကကျွန်တော်တို့စက်ကြီးနားလည်နိုင်မယ်ကျွန်တော်စက်ကြီးဘာသာပြန်ပေးလို့ရမယ် file တစ် file ဖြစ်သွားမယ် dos class file လို့ပြောတဲ့java bytecode တခုဖြစ်တော့ကျွန်တော်ရဲ့ jdk ကတာဝန်ယူပြီးပြောင်းပေးသွားမှာပဲဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့စက်မှာ jdk ရှိရမယ်လို့ဆိုပါတယ်။ဆိုတော့ jdk မှာဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့အပိုင်းနှစ်ပိုင်းနှစ်ပေါင်းဆက်ဖွဲ့စည်းထားတာလေးကိုကျွန်တော်တို့စက်ပြီးလေ့လာရပါလိမ့်မယ်။ jdk လို့ပြောရင် jdk မှာ jre ရဲ့JVM နေဆိုရအပိုင်းလေးနှစ်ပိုင်းရှိပါတယ်ပြောမယ်ဆိုလို့ရှင်တော့ JRE ဆိုတာက Java Runtime Environment လို့ကျွန်တော်တို့ခေါ်ပါတယ် Java Runtime Environment JDK ဆိုတော့ Java Development Kit ကျွန်တော်ခုနပြောလိုက်တဲ့ JVM ဆိုတာကတော့ Java Virtual Machine ဖြစ်ပါတယ်ပြောမယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ JDK ကကျွန်တော်ရဲ့ java file ကို combine ပဲလုပ်နိုင်ပဲသူ combine လုပ်လိုက်ခြင်းအပြင်ကျွန်တော်ရဲ့ java file တွေက dot class file တွေတစ်ပိုင်းထွက်လာပါလိမ့်မယ်အဲ့ dot class file တွေကိုကျွန်တော်တို့က java ရဲ့ bytecode လို့ခေါ်ပါတယ်အဲ့ java bytecode လေးရာဆိုလို့ရှိရင်ကျွန်တော်တို့သောသောလိုမျိုး system not out of print လိုမျိုးကျွန်တော်တို့လူတွေနားလည်နိုင်တဲ့ code လည်းမဟုတ်သေးဘူးစကြည့်တဲ့0110ကုတ်လည်းမဟုတ်သေးဘူးညဘလို့ကုတ်ဖြစ်နေမလဲဆိုတော့ java ရဲ့ bytecode ဆိုတာကလူလဲနားမလဲဘူးစကြည့်လဲနားမလဲနိုင်သေးတဲ့ java ရဲ့နောက်ထပ် set run ပေးလို့ရမယ် java interpreter တိတဲ့ language ကုတ်တစ်မျိုးပဲဖြစ်ပါတယ် java bytecode ဆိုတာကိုကျွန်တော်မြင်နေရတဲ့ပုံစံလေးတစ်ခုပေါ့ကျွန်တော်တို့သိနိုင်တဲ့ SYSDM system ဆိုတဲ့ code လည်းမဟုတ်ဘူးကျွန်တော်တို့နားမလည်နိုင်သေးတဲ့ matching code လို့ပြောတဲ့စက်ကြီးနားလည်နိုင်တဲ့စက် code လည်းမဟုတ်သေးဘူးလူလည်းနားမလည်ဘူးစက်လည်းနားမလည်ဘူးဒါပေမဲ့ java ရဲ့ interpreter နားလည်တဲ့ code ကိုကျွန်တော်တို့က java bytecode လို့ခေါ်ပါတယ်ဟုတ်ပြီအဲ့ဒီ jdk ဆိုတဲ့ကျွန်တော်တို့ရဲ့ software မှာGRE လို့ပြောတဲ့ပိုင်းရယ် JVM လို့ပြောတဲ့ပိုင်းနှစ်ပိုင်းတရှိနေပါတယ်ကျွန်တော်တို့ JDK ကနေပြီးတော့じゃအဲ့ဒီပထမဆုံးရေးလိုက်တဲ့ Java စုပ်ကုတ် file လေးကို .java file လေးကိုပထမဆုံး combine လုပ်ပါမယ်ဘယ် combiner က combine လုပ်မလဲဆိုတော့ JVC လို့ပြောတဲ့ Java combiner ကစပြီးတော့ combine လုပ်ပါမယ်JDK ထဲမှာရှိတဲ့ JVC ဆိုတဲ့ compiler လေးက compiler လို့ရှိရင်ကျွန်တော်တို့ java file လေးက dot class file တစ်ပိုင်းထပ်ထွက်လာပါလိမ့်မယ်အဲ့ဒီ dot class file လေးကိုကျွန်တော်တို့ကဘာလို့ခေါ်လဲလို့ဆိုတော့ java ရဲ့ bytecode လို့ခေါ်ပါတယ်အဲ့ java bytecode လေးကကျွန်တော်တို့စက်ကြီးနားမလည်နိုင်သေးဘူးအဲ့ java bytecode လေးကိုကျွန်တော်တို့ရဲ့ JDK ထဲမှာရှိတဲ့ JRE ထဲမှာရှိတဲ့java လို့ပြောတဲ့ interpreter လေးကတဆင့်ပြန်ပြီးတော့ကြအဲ့ dot class file လေးကိုပြန်ပြီးတော့ run ပေးရပါမယ်ပြန်ပြီးတော့ combine လုပ်ပေးရမယ်ထပ်ပြီး interpret လုပ်ပေးရမယ်အဲ့လိုလုပ်ပေးလိုက်တဲ့အခါမျိုးမှာကျွန်တော်တို့ JRE က dot class file လေးကို java လို့ပြောတဲ့ interpreter နဲ့ interpret လုပ်ရတော့မှကျွန်တော်တို့ရဲ့ JVM ကြီးကအဲ့ဒီ code တွေကိုနားလည်သွားပြီးတော့ကျွန်တော်တို့ရဲ့operating system ဖြစ်တဲ့ကျွန်တော်တို့သက်ဆိုင်ရာကိုသုံးနေတဲ့ operating system တစ်ခုကနားလည်ပြီးတော့ကျွန်တော်တို့ခိုင်းစေလိုက်တဲ့
ဂျာဝါထဲမှာရေးထားတဲ့ code တွေအားလုံးကိုလိုက်ပြီးတော့အလုပ်လုပ်ပြနိုင်ခြင်းပဲဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့နားလည်ပေးရမှာအဲ့ JDK ဆိုတာထဲမှာသက်ဆိုင်ရာ platform ပေါ်မှာမူတည်ပြီး OS ပေါ်မှာမူတည်ပြီး JVM နေကွာတော့ပါလိမ့်မယ်။ Mac OS ဆိုရင် Mac OS ရဲ့ JVM ကျွန်တော်တို့ JDK ကနေရပါလိမ့်မယ်။ Windows OS ဆိုရင်လည်းအဲ့ဒီ Windows OS ရဲ့ JDK ကိုတွန့်လိုက်ခြင်းအပြင် Windows OS နားလည်နိုင်မဲ့ JVM ကိုရပါလိမ့်မယ်။ JVM ဆိုတာ Java Virtual Machine Java ရဲ့ set တူလို့ကျွန်တော်တို့ခေါ်လို့ရပါတယ်။ဘာ set တူလဲဆိုတော့ကျွန်တော်တို့ရဲ့ operating system ကိုခိုင်းနေတဲ့ set တူမျိုးပါ။ဆိုတော့အဲ့ဒီ Douglas Cook ကနေပြီးတော့ GRE Java GRE ထဲမှာရှိတဲ့ Java interpreter ကဘာသာပြန်လိုက်မှာကျွန်တော်တို့ရဲ့ CPU နားလဲစိနိုင်မှုအတွက် JVM ကနေတစ်ဆင့်ပြန်ခိုင်းခြင်းအပြင်ကျွန်တော်တို့ operating system ကြီးကနားလဲသွားပြီးတော့ကျွန်တော်တို့ရဲ့ code တွေကို access လာပြီးတော့အလုပ်လုပ်ပေးသွားတာပဲဖြစ်ပါတယ်ခုချိန်မှာအရင်နားမနေသေးတဲ့ကိစ္စမရှိပါဘူးကျွန်တော်နောက်နေမှာတော့နောက်ပိုင်းနေမှာတော့ကျွန်တော်ရဲ့ဒီခုရှင်းပြပေးသွားခဲ့တဲ့အပိုင်းတွေအားလုံးကိုကျွန်တော်တကယ် Java file ဒီစောက်ကြပါကုတ်တွေနဲ့ကျွန်တော်ဖော်ပြပေးတော့ပါမယ်သင်ပြပေးတော့ပါမယ်ဖြစ်ပါတယ်လောစံမှာအခုနားလည်ဖို့တခုတတ်တတ်ခုပဲရှိတယ်အဲ့ဒါက JDK ကိုနားလည်ရမယ် JRE ကိုသိရှိရမယ် JVM ကိုသိရှိရမယ် JDK ဆိုတာထဲမှာ JRE ရှိတယ် JRE ထဲမှာ JVM ရှိတယ်ပြောမယ်ဆိုရင် JVM ဒီ Java Virtual Machine JRE ကဘာသာပြန်ပေးလိုက်တဲ့ကုတ်တွေအားလုံးကို operating system ကြီးနားလည်တော့လို့မလို့ virtual machine က run ပေးလိုက်တဲ့ data တွေတခုတွေ့ရပါလိမ့်မယ်။ဆိုတော့ JVM ထဲမှာတော့ဘာတွေရှိမလဲဆိုတော့ JVM ထဲမှာတော့ဟိုနာ jet entire compiler လို့ပြောတဲ့အဲ့ဒီ java ကိုကျွန်တော်တို့ထွက်လာတဲ့ကုတ်တွေကို run လိုက်တဲ့ interpret ကုတ်တွေကို run ပေးမယ်နားလည်နိုင်တဲ့ compiler တစ်မျိုးတွေရှိပါတယ်။ပြီးသွားရင်ကျွန်တော်ရဲ့ java ရဲ့ library api file တွေရှိပါတယ်ဒီအိမ်မှာတော့ကျွန်တော်တို့ JDK လိုမျိုးပဲ compiler တွေရှိတယ်။ကျွန်တော်တို့ JDK ထဲမှာလည်း compiler တွေရှိတယ်။ဒါပေမဲ့သိရမှာကျွန်တော်တို့ရဲ့ Java ရဲ့ပထမဆုံးရေးလိုက်တဲ့ code တွေကို JDK ကစပြီးတော့ run မယ်။ပြီးတော့မှ JRE က run မယ်။နောက်ဆက်မှာတော့ JVM ကတစ်ဆင့်ကျွန်တော်တို့ရဲ့ operating system သိရှိအောင်နောက်ဆုံးစိန်ကိုလုပ်လုပ်ပေးမယ်ဆိုတဲ့ assembly သိခဲ့ရင်ကျွန်တော်တို့လည်းအဆင်ပြေပါပြီ။ဒါဆိုရင်ကျွန်တော်တို့ JDK ကိုနားလည်ပြီ။ဟုတ်ပါပြီ။အဲ့လိုကျွန်တော်တို့ GRE ရဲ့ definition ရဲ့ JDK ရဲ့ definition ရဲ့ JVM ရဲ့ definition ကိုကျွန်တော်တို့ဖော်ပြပေးထားပါတယ်။ JVM ဆိုတာ interpret လုပ်ပါတယ်။ Java ရဲ့ bytecode တွေကိုတဲ့ into native instruction ဖြစ်သွား native code ဖြစ်သွားလို့ for the platform ဆိုတာကျွန်တော်ဟိုနာပြောတယ် OS ကို Windows OS ဆိုရင် Windows platform ပြီးသွားလို့ရှိရင် Mac OS ဆိုရင် Mac platform Linux ဆိုရင် Linux platform ပေါ်မှာအလုံးလုံးကို JVM ကအလုပ်ပေးခြင်းပဲဖြစ်ပါတယ် JDK ဆိုတာ collection ဖြစ်ပါတယ် tools development for java development လုပ်ဖို့အတွက် JDK ကိုကျွန်တော်တို့ထည့်သွင်းပေးရခြင်းဖြစ်ပါတယ်အဲ့ဒီထဲမှာကျွန်တော်ဟိုနာပြောတဲ့ compiler တွေပါမယ် JDK ဒီကုလုံးပေါ့နော် interpreter တွေပါမယ် JVM တွေပါမယ်ဟာအဲ့ဒါကိုကျွန်တော် collection of tool လို့ကျွန်တော်တို့ပြောခြင်းလို့ဖြစ်ပါတယ်တော်ကူကျွန်တော်တို့အမားပြင်လို့ရမယ်အမားကြည့်လို့ရမယ်ကိစ္စတွေပါမယ်ပေါ့ဗျာ including the compiler and debugger လို့ခေါ်ပါတယ်ဟုတ်ပြီ GRE မှာတော့ it is used for provided runtime environment run mode တက်တခုပဲဒါကြောင့်မလို့ကျွန်တော်တို့ customer set ထဲမှာသွားသွင်းမယ်ဆိုရင်ကျွန်တော်တို့ source code တွေမလိုတော့ဘာလေးပဲလိုလဲဆိုတော့ Douglas file တွေ define မယ်လို့ပါတယ်အဲ့ Douglas file လေးကိုကျွန်တော်တို့ customer ရဲ့ set ထဲမှာ GRE ရှိနေကြတယ် JVM ပါမယ်ဟုတ်လေ GRE ကိုတွန်းလိုက်တာလည်း JVM ပါမယ်ဒါဆိုရင်ကျွန်တော်တို့ကတေချာပေါက်ကျွန်တော်တို့ customer set ထဲမှာ run လုပ်ရပါပြီဒါပေမဲ့ကျွန်တော်တို့ရဲ့လက်ရှိ level မှာတော့ကျွန်တော်တို့က Java program တစ်ခု develop လုပ်မယ်ဆိုတော့ကျွန်တော်တို့ကတော့ internet ကနေပြီးတော့ JDK ဆိုတဲ့ software တစ်မျိုး download ချယူသွားမှာပဲဖြစ်ပါတယ် GRE ထည့်သွင်းသွားမှာမဟုတ်ပါဘူး JDK ကိုထည့်သွင်းသွားမှာဘာကြောင့်လဲဆိုတော့ JDK ကိုထည့်လိုက်ခြင်းအပြင်ကျွန်တော်တို့ JDK ထဲမှာ GRE auto ပါသွားမှာပဲဖြစ်ပါတယ်ဟုတ်ပြီ။ဒါကျွန်တော်စောစောကပြပြထားတဲ့အစင်တွေပါ။ကျွန်တော် step by step ဖြစ်အောင်ပြပြထားပါတယ်။
ကျွန်တော်တို့အတ္တဓာတ်တစ်ခုသို့မဟုတ် ID တစ်ခုကိုတောင်းပြီးတော့ကျွန်တော်တို့စုပ်ကုတ်ကြီးရေးပါမယ်ဒါမျိုးစုပ်ကုတ်တွေစစ်စံတော့ out of print high java ဒီကုတ်တွေကိုလည်းနောက်ပိုင်းတွေမှာအပိုင်း5 6ခုနေမှာကျွန်တော်တို့အစနေကြနဲ့ရှင်းပြပေးသွားမှာပဲဖြစ်ပါတယ်အဲ့ဒီစုပ်ကုတ်ဆိုပြောတဲ့ dot java ဖိုင်လေးကို step 2ရောက်တဲ့အခါမှာ java compiler ဖြစ်တဲ့ jvc က run ပေးမှာပဲဖြစ်ပါတယ်ဒါကိုကျွန်တော်တို့က jdk ရော third priority api လို့ခေါ်ပါတယ်API JDK တဲမှာရှိတဲ့ JVC က combine လုပ်ပါမယ်။သို့မဟုတ် fill လုပ်တယ်လို့လည်းကျွန်တော်တို့ခေါ်ပါတယ်။ combine သို့မဟုတ် fill လုပ်လိုက်ပြီဆိုတော့လည်းကျွန်တော်တို့ Docker file ထွက်လာပါလိမ့်မယ်။ Docker file ကိုကျွန်တော်တို့ Java file လို့ခေါ်ပါတယ်။ဒီပုံစံအဖြစ်တွေ့မြင်ရပါလိမ့်မယ်။ဟုတ်ပြီ။အဲ့ Docker file ကိုကျွန်တော်တို့ native code ဖြစ်တော့ကျွန်တော်တို့ရဲ့ Java လို့ခေါ်တဲ့ GRE တဲမှာရှိတဲ့ Java runtime က grammar မယ်။အဲ့ဒီအဆင့်ကိုကျွန်တော်တို့ ATG လုပ်တဲ့အဆင့်ကိုခေါ်ပါတယ်။အဲ့ဒီခါမှာကျွန်တော်တို့ရဲ့ match code ဖြစ်တော့ကျွန်တော်တို့ရဲ့ JVM ကအပါဝင်ပူပေါင်းပြီးတော့ကျွန်တော်တို့စက်ကြီးနားတဲ့ code ဖြစ်အောင်ဘာသာပြန်ပေးလိုက်ခြင်းပဲဖြစ်ပါတယ်။ဟုတ်ပြီ။ဒီမှာလဲကျွန်တော်တို့ test လေးဒီဘက်ကဟာလေးကိုစနစ်ကြတည်တောင်းရှင်းပြပေးထားပါတယ်။နောက်ပိုင်းမှာတော့ကျွန်တော်တို့တကယ်ကုန်နေ Java program ကိုရေးပြီးတော့ရှင်းပြပေးသွားမှာပဲဖြစ်ပါတယ်။ Combine Java program တဲ့java combine procedure bytecode a dot classify ပြောရင်တော့ classify တစ်ခုဖြစ်ကျွန်တော်တို့ bytecode တစ်ခုဖြစ် combine လုပ်ပါမယ်လို့ဆိုလို့ရင်းဖြစ်ပါတယ် not the match code မျက်ချီကုန်မသိပါဘူး promise so goes dot java file ကနေ dot classify ဖြစ်အောင်ကျွန်တော်တို့ combine လုပ်မယ်လို့ပြောပြလိုက်ခြင်းဖြစ်ပါတယ် bytecode a converted into match code using java interpreter combine လုပ်မယ် interpreter လုပ်မယ်ကျွန်တော်တို့ java ကတော့ဟုတ်ပြီဆိုကုတ်ရှိတယ် my program တော့ java combine လုပ်လိုက်မယ် bytecode ထွက်လာလိမ့်မယ် my program တော့ cs နောက်ပိုင်းကျရင်တည်လာပါလိမ့်မယ်အဲ့ cs file ဒီဘယ်လိုနာမည်ယူသွားမလဲဆိုတာတည်လာပါလိမ့်မယ်ပြီးသွားရင် jvm ရဲ့အကူအညီနဲ့ကျွန်တော်တို့ကအဲ့ docker file ကို gri နဲ့ပေါင်းပြီးတော့ကျွန်တော်တို့ကွန်ပျူတာကြီးနားလည်တော့ကျွန်တော်တို့ operating system ကြီးနားလည်တော့ match code ဖြစ်ပြောင်းလဲလာပြီးတော့ကွန်ပျူတာကြီးကကျွန်တော်ရဲ့စုပ်ကုတ်ထဲမှာရေးထားတဲ့ instruction တွေကိုနားလည်ပြီးတော့ live လုပ်ပြီးအလုံးလုံးပြင်နေခြင်းပဲဖြစ်ပါတယ်။ဟုတ်ပြီ။ကျွန်တော်ဒီမှာလည်းပေါ်ပြပြထားပါတယ်။ test editor သုံးဖို့ ID သုံးပြီးတော့စုပ်ကုတ်တွေရေးတယ်။ file တစ်ခုပြီးပြီးတော့ java file တစ်ခုတင်မယ်။ပြီးသွားရင် java compiler က run ပြီးတော့ java byte ကိုဖြစ်စေပါတယ်။ဟုတ်ပြီအဲဒီမှာ class name တခုနဲ့ကျွန်တော်တို့ docker file တစ်ခုရပါလိမ့်မယ်ဒါကို java package matching က interpret လုပ်ပြီးတော့ကျွန်တော်တို့ operating system ကြီးကို to process the combine program တခုဖြစ်အောင်အလုပ်လုပ်ပြီးသွားခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒါဆိုရင်တော့ကျွန်တော်တို့ logic အဖြစ်တော့ကျွန်တော်တို့ရဲ့ source code တစ် file ကနေပြီးတော့ကျွန်တော်တို့ computer ကြီးနားလည်သွားမယ် java file တစ် file အလုပ်သွားဖို့အစီအစဉ်ကိုတဘောတရားအဖြစ်တော့နားလည်သွားပြီလို့ကျွန်တော်တင်ပါတယ်ကျွန်တော်ပိုင်း6မှာတော့ကျွန်တော်တို့ရဲ့ code တွေကိုဒီလောက်တော့တဲ့အစနေအားလုံးကိုကျွန်တော်တို့ code တွေနဲ့ရှင်းပြပေးသွားမှာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာအခုကျွန်တော်တို့နောက်တစ်ဆင့်နေနေတော့ကျွန်တော်တို့ internet ကနေပြီးတော့ကျွန်တော်ခုနကပြောလေ JDK တွေ English တွေကိုဘယ်လိုနေရာတွေကနေ download ချရမလဲဘယ်လိုသွားပြီးတော့ download ချရမလဲဆိုတဲ့အဆင့်ကိုယ့် computer ထဲမှာဘယ်လိုထည့်သွင်းမလဲဆိုတဲ့အဆင့်ကိုကျွန်တော်ပေါ်ပြပေးသွားခြင်းပါတယ်ဟုတ်ကဲ့ကျွန်တော်တို့ရဲ့အပိုင်းကရဲ့ပထမပိုင်းနေတော့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့ဒုတိယပိုင်းနေနဲ့ကျွန်တော်တို့ JDK လေးကိုကျွန်တော်တို့ internet ပေါ်ကနေဘယ်လို download ရမလဲပင်ရားနေတော့ download ရမလဲပြီးရင်ကျွန်တော်တို့ java program တွေမြန်မြန်နဲ့လွယ်လွယ်ရေးနိုင်မှုအတွက် eclipse လို့ပြောတဲ့ကျွန်တော်တို့ရဲ့ java id တခုကိုပင်ရားကနေဘယ်လို download ရအောင်မလဲဆိုတော့အကြောင်းအရာလေးကိုကျွန်တော်တို့ဘိုင်းငါရဲ့ဒုတိယပိုင်းနဲ့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီကျွန်တော်အဲ့လိုမဖော်ပြပေးခင်မှာကျွန်တော်ခြားပြက်လေးပေါ့နော်ကျွန်တော်တို့ခုကျွန်တော်တို့ငြိမ်းပေါ်မှာတင်ပြနေတယ် professional java developer web software web developer foundation ပြီးတဲ့ခါမျိုးမှာ professional developer dan ကိုတက်ပြီးလို့တက်နေစဉ်တွေ့ပါဘူးเนาะကျွန်တော်တို့ရေးသားနေတဲ့ java c sharp dev developer အဖွဲ့လေးရဲ့
ဖွဲ့ထဲမှာရှိတဲ့ member လေးတွေရဲ့ခြေသက်ထားတဲ့ program လေးတစ်ခုနဲ့ကျွန်တော်ကျောင်းသားတွေကိုမိတ်ဆက်ပေးခြင်းပါတယ်ဒီ program လေးတစ်ခုပဲဖြစ်ပါတယ်okay ananas management system လို့ခေါ်ပါတယ်ဒီ program လေးကိုကျွန်တော်တို့ရဲ့အခုကျွန်တော်တို့ online ပေါ်မှာသင်ပြပေးနေတဲ့ foundation အတန်းပြီးသွားလို့ professional တန်းကိုတက်နေတဲ့ကျောင်းသားတွေကအုပ်စုတစ်ခု develop လုပ်ပြီးတော့တကယ်ရေးခဲ့တာပဲဖြစ်ပါတယ်ဒီ system လေးမှာဆိုရင်ဘာတွေပါမလဲဆိုတော့ဒီ system လေးမှာကွန်မြူနတီကမှရှိနေတဲ့ကွန်မြူနတီရဲ့ဝန်ထမ်းတွေဂျုံတက်ယုံစင်းမှတ်တမ်းတွေကိုတင်ထားပြီးတော့သူတို့ကိုလစာပေးလို့ရမယ်မီနီပေရိုစနစ်တွေတခုရေးထားနေမှာဖြစ်ပါတယ်ဟုတ်ပြီဒီ software လေးကိုကျွန်တော်တို့အဲ့ဒီရေးသားထားတဲ့ developer အုပ်စုလေးတွေနဲ့တူတူကျွန်တော်တို့ရဲ့ data wall နဲ့တူတူfree version public version နေနဲ့ကျွန်တော်တို့ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီ movie file ကိုလေ့လာနေကြတဲ့ညီသူမစိုးဒီ software လေးကိုလိုချင်နေဆိုရင်ကျွန်တော်တို့ရဲ့ Facebook page တွေကနေ download ချလို့ရပါတယ်ဒီ software လေးအသုံးပြုပုံကိုလည်းပဲကျွန်တော်တို့ Facebook page တွေကနေ training movie file လေးလုပ်ပြီးတော့တင်ကြပေးထားပါတယ်ဒီ software လေးကိုမတုံးတက်ဘူးဒီ software လေးကိုမထက်တက်ဘူးဆိုရင်လည်းကျွန်တော်တို့တန်းန်းချောင်းလေးယုံလေးမှာလာပြီးတော့အခမဲ့ထည့်သွင်းသုံးပြလို့ရတယ်ဆိုတဲ့ချောင်းလေးကျွန်တော် message လေးပေးခြင်းပါတယ်ကျွန်တော်ဒီ software လေးကိုနည်းနည်းလေးသုံးပြပေးမယ်အလုံးမဲ့လေ့လာကြည့်လို့ရအောင်ပါဒါဟာဒီတော့မှရှိတဲ့ professional developer foundation မှာရှိတဲ့ကျောင်းသားတချို့ရဲ့ရေးသားထားတဲ့တကယ် project ပဲဖြစ်ပါတယ်ဒီကျောင်းသားတွေဒီ project ကိုရေးနေစေကျောင်းသားတွေဟာခုချိန်မှာ professional developer foundation ရဲ့သင်တန်း course တဝက်ပြီးတော့ပါပြီသူတို့အလုံးစုံမပြီးသေးပါဘူးသူတို့တွေရဲ့နောက်ထပ် project တွေလည်းပဲနောက်လာနေမှာဒို့မဟုတ်ခြားလူတွေရဲ့ project တွေလည်းနောက်လာနေမှာရှိလာပါလိမ့်မယ်အဲဒီကောင်မှလည်းကျွန်တော်တို့ free pay သုံးမှုအတွက်စီစဉ်နေရှိပါတယ်ဟုတ်ပြီကျွန်တော်စကားအများကြီးမပြောတော့ကျွန်တော် software လေးကိုစမ်းပြီးတော့ကြာနည်းငယ်အားလုံးစိတ်ဝင်စားရဆိုရင်တုံးကြည့်လို့ရအောင်ကျွန်တော် demo လေးနည်းနည်းတုံးပြခြင်းပါတယ်ပြီးတော့ကြာဒီ software ကိုဖန်တီးခဲ့တဲ့ကျောင်းသားလေးတွေ developer လေးတွေရဲ့ကျောင်းလေးကိုနည်းငယ်ကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီဒီ software လေးကိုကျွန်တော်ဆက်စားပြီးတော့ကြာဖွင့်လိုက်ပြီဆိုတာနဲ့ဒီ software လေးရဲ့ interface ဆက်စားခြင်းမှာဒီ software ကိုအသုံးပြုမဲ့ company ဒီ software ကိုအသုံးပြုမဲ့ပုဂ္ဂိုလ်လူတွေရဲ့ information ချက်လက်ကိုစပြီးတော့ထည့်သွင်းလို့ရအောင်ကျွန်တော်တို့ဒီ software လေးရလာပြီးတော့တောင်းခံထားပါတယ်ထည့်သွင်းပေးရပါလိမ့်မယ်အဲ့တော့ထည့်သွင်းတဲ့အခါမျိုးမှာကျွန်တော်တို့ဒီ software ကို developer လေးတွေက language မျိုးပေါ်မှာမူတည်ပြီးတော့အသုံးချအောင်လုပ်ပေးထားပါတယ် language မျိုးကတော့ပြောချင်တာကကျွန်တော်တို့ဒီ software ပေါ်မှာကီးဘုတ်ကနေကွန်ဒိုရှင်လေးကိုနှိပ်ပြီးတော့မြန်မာလိုတုံးလို့ရပြီးသွားရင်ကွန်ဒိုရှင်လေးကိုတုံးပြီးတော့အင်္ဂလိပ်လိုတုံးလို့ရ develop လုပ်ပေးထားပါတယ်ဒါကြောင့်မို့လို့ဒီ software ကိုမြန်မာအင်္ဂလိပ် version နဲ့တုံးလို့ရမယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဟုတ်ပြီဘာကြောင့်ဒီ company name ကိုထည့်ရတယ်လို့ဆိုတော့ကျွန်တော်တို့ဒီ software ကိုအသုံးပြုတဲ့ company ရဲ့စပြီးတော့ registration data လေးထည့်သွင်းခြင်းပဲဖြစ်ပါတယ်အဲဒီကမှာကျွန်တော်တို့ software ထဲမှာလုပ်ငန်းအမျိုးအစားနဲ့ကျွန်တော်တို့ရဲ့မှတ်ချက်ကိုထည့်သွင်းခြင်းလည်းရပါတယ်မထည့်သွင်းခဲ့ဘူးဆိုရင်လည်းကျွန်တော်တို့ software ကခွင့်ပြုချက်ပေးထားမှာဖြစ်ပါတယ်အခုချိန်မှာကျွန်တော်အစမ်းပြရဆိုတော့ကျွန်တော်လုပ်ငန်းမျိုးစားကျွန်တော်မထည့်တော့ထည့်သွင်းခြင်းပဲဆိုရင်လည်းထည့်သွင်းလို့ရပါတယ်ကိုကြိုက်တဲ့ကိုလုပ်ငန်းရဲ့အမျိုးအစားကိုထည့်သွင်းဖို့ပြလိုက်ပေးလိုက်ခြင်းအပြင်နောက်ပိုင်းမှာဒီ software ကနေပြီးတော့ report တွေထုတ်ကြည့်တဲ့အခါမျိုးမှာပို့ပြီးတော့ကြာ information ပြည့်စုံစွာဖော်ပြတာမျိုးလေးတွေ့ရပါလိမ့်မယ် okay
တော့ကျွန်တော်တော့ server အဖြစ် data လို့ဆိုပြီးတော့ကျွန်တော်ထည့်လိုက်ပါတယ်ပြီးရင်โอเคပြီးတော့ရယ်ကျွန်တော်တင်ရုံနေပြီးတော့ကျွန်တော်တို့ရဲ့ရုံစင်းရုံတက်ရုံစင်းမတန်းစနစ်မှာကျွန်တော်စပြီးတော့ဒီ software ရဲ့ company နာမည်ပါဝင်ကျွန်တော်စပြီးတော့သုံးလတဲ့အကြောင်းထည့်သွင်းလိုက်ပါတယ်ဒီနေ့ရဲ့အကြောင်း software ကနေစနစ်ကနေလာပြီးတော့ဖော်ပြပေးခြင်းဖြစ်ပါတယ် okay ဒါကျွန်တော်စောစောကကုမ္ပဏီနာမည်သွင်းလိုက်လို့မလို့ကျွန်တော်တို့ရဲ့ကုမ္ပဏီနာမည်နဲ့တူတူဝင်သွားတဲ့ပုံစံလေးတစ်ခုပဲဖြစ်ပါတယ်ကျွန်တော်ဒီမှာတစ်ချက်လေးမှတ်သွားတယ်ဟုတ်ကဲ့ဆက်သွားအောင်ပါဆိုတော့ကျွန်တော်တို့ Dealer ဆိုတဲ့ကုမ္ပဏီ Limited ကနေပြီးတော့ဒီ software လေးကိုအသုံးပြုမယ်ဆိုတဲ့ပုံစံလေးတစ်ခုပဲဖြစ်သွားပါတယ်ဟုတ်ကဲ့ဒီ software လေးကိုအသုံးပြုပုံအသုံးပြုနေသေးစိတ်ကိုတော့ကျွန်တော်တို့ Facebook page မှာfree ဒီ software ကိုလည်းပဲ free ကျွန်တော်တို့အသုံးပြုခွင့်ပေးတော့မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်နည်းနည်းလေးဒီ software ကိုရေးသားခဲ့တဲ့ developer လေးတွေအကြောင်းငငယ်မိတ်ဆက်ပေးခြင်းပါတယ် okay သူတို့ရဲ့အကြောင်းကိုသိခြင်းလေဆိုရင်တော့ကျွန်တော်တို့ keybook ကနေပြီးတော့ account နေပြီးတော့သူတို့ရဲ့အကြောင်းကိုကျွန်တော်တို့လေ့လာကြည့်လို့ရပါတယ် okayဒီ software ကျွန်တော်တို့ရဲ့ developer foundation တွေကကျောင်းသား4ယောက်စုပေါင်းဝင်ကြီးထားပါတယ် channel group တွေကိုလည်းပဲကျွန်တော်တို့နောက်ပိုင်းမှာဆက်လက်ပြီးတော့ free pay သုံးဖို့အတွက် software တွေကိုလည်းပဲအစီအစဉ်ချီထားပါတယ်ခင်ဗျာတို့ရောတော့တို့ဖွဲ့လေးရဲ့နာမည်ကိုကိုဟန်တာဆိုပြီးကျွန်တော်တို့ပေးထားပေးပါတယ်ဒီ4ယောက်ဒီ software ကို development လုပ်ခဲ့ပါတယ်ဒီ software ကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်တို့နိုင်ငံသုံးပြပြီးတော့ပြီးတော့ကျွန်တော်နိုင်ငံသုံးပြပေးပါမယ်အဲဒီလေးကိုတော့ကျွန်တော်တို့နောက်ပိုင်းမှာ system training အနေနဲ့ online ကနေဖြန့်မှုရှိပါတယ်အဲ့ဒီကမျိုးမှာကျွန်တော်တို့ software သုံးပြီးပုံဒီလေးကိုကြည့်လို့ရမယ် software ကိုလည်း free license အနေနဲ့သုံးလို့ရတော့မှာပဲဖြစ်ပါတယ်ဟုတ်ပြီဒီ software ကိုသုံးပြီးခဲ့တဲ့အာ sorry ဒီ software ကို deploy လုပ်ခဲ့တဲ့လူတွေကတော့နေထွန်းလင်းချစ်ကိုကိုရဲ့ကြော်ငြိမ်းဖြူရဲ့ဆောင်ဝေဖြူရယ်ဆိုတော့ developer 4ယောက်ဖန်တီးခဲ့ပါတယ်သူတို့တွေကိုဆက်သွယ်ခြင်းလေဆိုရင်လည်းဆက်သွယ်လို့ရအောင်သူတို့ကြည်သာထားပါတယ်ဒီ tone ဆိုတဲ့ဒီ link လေးကိုကလစ်လို့ရှိရင်သူ့ရဲ့ software ရေးခဲ့တဲ့တုန်းကကိုနေ tone ရဲ့တမန်ကြောင်းလေးတလာပါလိမ့်မယ်ဒါလေးတွေကတော့သူတို့ software ရေးတဲ့ခါမျိုးမှာသူတို့နာမည်ပြောင်းနေပါရသွားစေမယ်သူရဲ့တမိုင်းကြောင်သူရဲ့ပုံရင်လေးပဲဖြစ်ပါတယ်ဒီလိုလေးကိုဆက်ပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီဖုန်းနံပါတ်ကနေဆက်သွယ်လို့ရတယ်နေထွန်းလင်းရဲ့ Facebook တွေကတော့ဒီ link လေးကိုကလစ်လိုက်ပြီးတော့နေထွန်းလင်းကိုကျွန်တော်ရဲ့ browser ပေါ်ကနေမှတစ်ဆင် Facebook တွေကိုတန်းပြီးတော့ကြာဆက်သွယ်လို့ရပါတယ်ခုနစနေနေကြဟုတ်ပြီပြီးတော့မှကျွန်တော်တို့ချက်ပြန်ကြည့်မယ်နော်ဟုတ်ကဲ့ဒါတော့သူ့ရဲ့ Facebook page ဖြစ်ပါတယ်အဲ့ page မှာလည်းပဲကျွန်တော်တို့သွားပြီးတော့ကြာလေ့လာကြည့်လို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့သူ့ရဲ့ page ကိုကြည့်ကြည့်ပါဒါတူရဲ့ page ဖြစ်ပါတယ်သူရဲ့ page ပေါ်မှာသူ programming နဲ့ပတ်သက်ပြီးတော့ခြေသားထားတဲ့အကြောင်းအရာရှိပါလိမ့်မယ် okay လေ့လာကြည့်လို့ရပါတယ်ဒါတော့သူရဲ့ phone number ပါသူ့တမိုင်းညောင်းလေးကတော့ဒါကျွန်တော်ကိုယ်တိုင်ဒီသူတို့နဲ့တူတူပေါ့နော်လှုပ်လှုပ်တဲ့ခါမျိုးမှာအာသူကကုတ်ကြီးနေတဲ့အတွက်မှာဆိုရင်သူတို့ကျွန်တော်တို့ development လုပ်နေတဲ့အတွက်မှာဆိုရင်သူကဘာပြောပြောသူ့ရဲ့စကားလုံးက auto ပဲ
သူရဲ့ကုတ်ကူပြောတော့မယ်ကုတ်တွေရေးတော့မယ်ဆိုရင်သူရဲ့စကားပြောတဲ့အချိန်မှာ तू ကအော်တိုအလိုဆိုတဲ့စကားပါနေတာမင်းဘယ်လိုသိလဲကွာတကယ်စာအကျွန်တော်အော်တိုသိတယ်ဆိုတော့အာသူ့နောက်ပိုင်းမှာကျွန်တော်ဒီ project ပြီးသွားတဲ့ခါမှာသူနောက်ပိုင်းကျွန်တော်နာမည်အောင်ပေးထားတယ်ကိုအော်တိုလို့ okay အဲ့တော့နေထိုးနေရချောင်းဝင်ဖြစ်ပါတယ်အဲ့ဒါကိုချစ်ကိုကူသူလည်းလိုမျိုးပဲသူတို့တွေအားလုံးကဒီ project ပြီးသွားတဲ့ခါမှာသူရဲ့နင်းနေနေနေရရှိသွားတယ်တကယ်လည်းပဲ project တောက်လျှောက်မှာသူစလို့ရှိရင်လည်းပဲ project တစ်ခုတစ်ခုတနေရာမှာအဲ့ဒါတက်နေပြီဆိုရင်သူရဲ့လက်သုံးစကားမလုပ်နိုင်စို့ဒီ project ဒီကလို့အစပြန်ရေးမယ်အဲ့ဒါသူရဲ့လက်သုံးစကားလို့ဖြစ်နေခဲ့ပါတယ်အဲကြောင့်သူကျွန်တော်တို့ကိုစားလို့ခေါ်တယ် okay ဒါသူရဲ့ဖုန်းနံပါတ်သူရဲ့ account ဖြစ်ပါတယ်ဒါသူရဲ့ page ဖြစ်ပါတယ်ကျွန်တော်တို့ရဲ့ base ကိုလည်း top လေးလာကြည့်လို့ရပါတယ် okay hobby အဲ့လိုမျိုးပဲနောက်တစ်ယောက်ကတော့ကြုံရင်ပြဖြစ်ပါတယ်ကြုံရင်ပြပါဆိုလို့ရှင်လည်းပဲသူကသူကမာရဖြစ်ဖြစ်မှန်နေဖြစ်ဖြစ်သူမြဲနေရှင်ရတယ်သူရင်ရင်လည်းတကယ်ကိုအာရပါရလေတဟားဟားနဲ့ကိုတကယ်ကိုသူရည်သားမှုကိုသူရဲ့ရည်ရာကိုပြောမယ်ဆိုရင်အဲတကယ်ကိုပြပြနေနေကြည်ရည်ရာသူရဲ့စကားပြောတော့ရင်မပြောခင်မှာသူကရည်ရာရင်ဆက်လိုက်တယ်အဲမှုသူကိုဟားဟားလို့တောင်းမှနာမည်ပေးလို့ရအောင်သူရဲ့နိမ့်နိမ့်တွင်တော့ဒီကျွန်တော်ဒီ project လုပ်တဲ့အခါမှာသူရဲ့နာမည်လေးရရှိခဲ့ပါတယ်သူရဲ့ဒါ page ဖြစ်ပါတယ်ဒီလာကြည့်လို့ရပါတယ်သူတို့အားလုံးကသူတို့ page ဒီမှာအားလုံး technology နဲ့ပတ်သက်တဲ့အကြောင်းအရာတွေပြီးသွားရင် programming နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသူရဲ့ page တွေမှာသူတို့ဖော်ပြရေးသားထားတာတွေကိုတွေ့ရပါသေးမယ်အားလုံးပဲခြားကျောင်းသားတွေလေ့လာတဲ့လူတွေအားလုံးသူတို့နဲ့တွေ့ပြီးဆက်သွယ်ကြည့်လို့ရပါတယ်နောက်တစ်ခုကသူတို့ရေး degree လေးဖွင့်ထားပြီးတော့ကျောင်းသား project တွေသူတို့ရဲ့ project တွေကိုလည်းလက်ခံရေးသားနေပြီလို့ဆိုပါတယ်အဲ့ဒါ data wire ကျောင်းသားတွေပါပဲဟုတ်ကဲ့ဒါတော့ lesson ဝင်ပြဝင်ဖြစ်ပါတယ်ဟုတ်သူရဲ့နေကတော့မမဟုတ်ဘူးသူရဲ့စကားကဘယ်ကိစ္စမှမဆိုသူ့ကိုပြောလိုက်ပြီဆိုရင်သူကဖြစ်ချင်းချက်ကမဟုတ်ဘူးဆိုတဲ့စကားရင်းစားခဲ့ဒီစကားလေးရပြီသူရဲ့နာမည်ကိုမမဟုတ်ဘူးဆိုပြီးတွင်သွားခဲ့ပါတယ် okay ဒါသူရဲ့ page တွေပဲဖြစ်ပါတယ်သူ page မှာလည်းပဲသူကိုယ်တိုင်သင်ပြပေးထားတဲ့ tutorial တွေရှိပါတယ်သူတွေမှာလည်းပဲtechnology နဲ့ပတ်သက်တဲ့ဂျီရိုတွေရေ program နဲ့ပတ်သက်တဲ့ဂျီရိုတွေအားလုံးဖော်ပြပြထားလို့တွေ့ရပါလိမ့်မယ်။တွားပြီးတော့လေ့လာကြည့်ရပါခင်ဗျာ။ Okay. Hobby ဒီကျောင်းသားတွေရေးခဲ့တဲ့ page တွေပေါ့နော်။ဒီကျောင်းသားတွေရဲ့ main ကျောင်းလေးတွေဒီ software ကိုဖန်တီးခဲ့တဲ့အခါမျိုးမှာသူတို့ရရှိခဲ့တဲ့နာမည်နဲ့သူတို့ရဲ့လက်သုံးစကားလေးတွေပေါ့နော်။ဒါတွေကတော့သူတို့ရဲ့layoffs လုံးရဲ့ပေါင်းထားတဲ့ group page ပဲဖြစ်ပါတယ်။တွားပြီးတော့ဒီလာကြည့်လို့ရပါတယ်။ဟုတ်ပြီ။ဆိုတော့ကျွန်တော်တို့သူရေးခဲ့တဲ့ program လေးတစ်ခုနည်းနည်းလေးကြည့်ကြည့်အောင်ပါ။ဥပမာဆိုလို့ရှိရင်ကျွန်တော်စောစောကပြခဲ့တဲ့အတိုင်းပဲ။ရုံးနဲ့ရုံစင်တော့ဒီနေရာလေးမှာသူရဲ့ snack ကို fingerprint နဲ့ carry တာလေးနဲ့တော့ချိန်လို့မရသေးပါဘူး။ဒါလေးကတော့သူတို့စနစ်ရဲ့နောက်ွယ်က free version နဲ့ license version ရဲ့ကွာခြားချက်လေးရယ်ဆိုပြီးသူတို့ထိန်းထားပေးပါတယ်။ကိုကျွန်တော်တို့သုံးနိုင်မဲ့ free version မှာဆိုလို့ရှိရင်တော့ဒီ software လေးကခုနကျွန်တော်ပြောနေတဲ့ဒီစနစ်ကိုဝန်ထမ်းတွေရုံးတဲ့ရုံစက်လက်မှတ်ထိုးဖို့အတွက် fingerprint system နဲ့ပြီးသွားရင် carrier system နဲ့ပေါင်းမှမဟုတ်ပါဘူး။ကျုံတဲ့ရုံစင်လုပ်ဖို့အတွက်လိုအပ်တဲ့ကုတ်နံပါတ်လေးနေပဲထည့်သွင်းတော့လို့ရမှာပဲဖြစ်ပါတယ်။ဒါမှမဟုတ်ဒီစနစ်ကိုသုံးမယ်ဆိုရင်အဒမင်ကနေပြီးတော့ကြာချိရှိပြီးသိရှိနေမယ်မီဒီယာလုပ်ငန်းကုမ္ပဏီမျိုးဆိုရင်တော့ကျွန်တော်တို့ဒီ software ကနေကျုံတဲ့ရုံစင်နေမှာတားလို့ရမယ်ပြီးသွားရင်လာတာတွေပြီးလို့ရမယ်လာတာထုတ်လို့ရမယ်လာတာကြည့်လို့ရမယ်ဆိုတဲ့စနစ်ဒီပဲဖြစ်ပါတယ်စနစ်ရဲ့ဒီဒီသေးစိတ်ကိုတော့ကျွန်တော်တို့ video training နေနဲ့ data war web page မှာ facebook web page မှာပေါ်ပြပေးသွားမှာပဲဖြစ်ပါတယ်
ခုကျွန်တော်နည်းနည်းလေးစမ်းသုံးပြမယ်သူရဲ့ fashion တွင်းနဲ့ဝင်ကြည့်အောင်နော်ဟင်ရုံးစင်းရုံးနဲ့လက်မှတ်ကတော့ကျွန်တော်ထိုးလို့ရမှာမဟုတ်သေးဘူးဘာလို့လဲဆိုတော့ကျွန်တော်ခုချိန်မှာကျွန်တော်စောစောကကျွန်တော် company ရဲ့လိပ်စာပဲယူလိုက်တာပဲရှိသေးတယ်ဒီစနစ်ထဲမှာဒီ company ကို registration လုပ်တာပဲရှိသေးတယ်ဒီစနစ်ထဲကိုကျွန်တော်မဝင်ရသေးဘူးကျွန်တော်တို့စနစ်ထဲကိုဝင်ဖို့အတွက်အကောင့်နံပါတ်နဲ့လိုအပ်ကုတ်ကိုထည့်ပေးရပါမယ်။အဲဒီအကောင့်နံပါတ်နဲ့လိုအပ်ကုတ်ကိုလည်းပထမဆုံးချိန်ဝင်လို့ရအောင် software ကနေပြီးတော့ခြေပြပြီးပေါ်ပြပေးထားပါလေ။ admin နဲ့ဝင်ပါတဲ့။ဆိုတော့ကျွန်တော်ဝင်လိုက်မယ်။စနစ်တော့ဝင်အောင်နေပြီးတော့ကျွန်တော်တို့ဝင်လို့ရပါတယ်။ဒါမှမဟုတ်ရင်အနာခေါ်ပြီးတော့ဝင်လို့ရပါတယ်။ sorry software ရတော့ရရင်မလေးပါဘူး။ဒါပေမဲ့ကျွန်တော်ဒီမှာ capture ဖမ်းထားတာရဲ့စာပြီးတော့ကြစက်တက်ကြီးအကြောင်းမလို့နိုင်ငံလုံးလိုက်တနေခြင်းပဲဖြစ်ပါလေ။ဟေးအဲ့ကမျိုးမှာစောစောကကျွန်တော်တို့ admin နဲ့ပတ်သက်ပြီးတော့ပြီးထားတဲ့ကျွန်တော်ရဲ့လိုအပ်ကုတ်လေးကပြောင်းရင်လည်းဆိုရင် admin ကိုယ်တိုင်ပြောင်းလဲလို့ရအောင်ကျွန်တော်တို့လိုအပ်ကုတ်ပြောင်းရမ်းဆိုတဲ့နေရာကနေဖော်ပြပြီးထားခြင်းဖြစ်ပါလေ။အဲ့မှာကျွန်တော်ကစောစောကပေးခဲ့တဲ့ admin နေရာမှာကျွန်တော်ကုတ်နံပါတ်မပြောင်းမနေထည့်လိုက်မယ်admin နဲ့ပဲကျွန်တော်ထည့်ပြီးတော့တည်ပြုရအောင်လုပ်မယ်အဲ့ခါမှာတို့ကသူ့စနစ်ကိုစစ်စားပေးပါတယ်အကောင့်လုံးလုံးကပုံမကောင်းဝင်တယ်လွယ်ကူကိုတွန့်ပေးပါလို့ဆိုပြီးတော့အရင်ကကုတ်နံပါတ်မဟုတ်တဲ့နောက်ထပ်ကုတ်နံပါတ်တစ်ခုထည့်သွင်းဖို့သူ့စနစ်ကနေဖော်ပြပေးထားခြင်းပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်နည်းနည်းပြောင်းပြီးလုပ်ပေးလိုက်မယ်1 2 3 1 2 3 ਨੇ ကျွန်တော်မတူညီတဲ့စောစောက password ကိုနေလုပ်လိုက်ပါမယ်အဲ့ခါမျိုးမှာသူတို့ကစနစ်ကိုပြန်ပြီးတော့ကြာပိတ်ပြီးတော့နောက်ချိန်ပြန်ဝင်လို့ရတော့ကျွန်တော်စောစောကပြောလိုက်တဲ့ admin 123နဲ့ဝင်လို့ရအောင်သူတို့စနစ်ကိုပေါ်ပြပေးလိုက်ပါတယ်ဒီနေရာလေးမှာရုံစရုံတဲ့မတန်းထိုးခါနေတယ်တော့ကျွန်တော်ထိုးလို့မရသေးဘူးကျွန်တော်စနစ်ထဲကိုဝင်ပြီးတော့မှကျွန်တော်စနစ်ထဲမှာရှိတဲ့ဝန်ထမ်းတွေရဲ့ information ကိုကျွန်တော်ထည့်သွင်းလို့ပါလို့ပါတယ်ဆိုတော့ကျွန်တော်တို့ပြန်ဝင်မယ် admin 3နဲ့ကျွန်တော်ဝင်ပါမယ်နော်ပါစဝတ်မှာပါတယ်ဟုတ်ကဲ့အဲ့ခါမျိုးမှာကျွန်တော်တို့ဆက်ဆက်ဝင်ခြင်းမှာဂျုံတဲ့ယုံစိမတန်တွင်မှုအတွက်ပြီးတော့လို့ရှိရင်ပေရူလာစာတွေထုတ်ပြမှုအတွက်စပြီးတော့ဒီ software ကိုတွင်မှုအတွက်ဂျုံတဲ့ယုံစိလို့ပြောတဲ့အလုပ်ချိန်တွေတက်မှတ်ပေးမှုအတွက်ဒီ software နေစာလာပြီးတော့တောင်းနေခြင်းပဲဖြစ်ပါတယ်အဲ့မှာကိုကုံကြီးကိုလုံးနဲ့တတ်ဆိုင်နဲ့ယုံတဲ့ယုံစင်ချိန်ကိုစပြီးတော့ထည့်သွင်းပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကတော့လောလောဆယ်မှာတော့ကိုကုံပေါ့ဒီမှာလည်းပဲလွယ်ကူပြောင်းရွှေ့လို့ရအောင်သူတို့ဖန်တီးပေးထားပါတယ်ဟုတ်ကဲ့ကို6တီးပြုတ်ပေးလိုက်ပါမယ်လုံးချိန်ကိုပြောင်းလိုက်ပါပြီဆိုပြီးတော့9နာရီရနေ6နာရီနဲ့ဒီကုမ္ပဏီကလက်ပတ်သွားမယ်လို့ဆိုတဲ့အနေထားတကူကိုသူတို့ခြေတာထားသင့်ပဲဖြစ်ပါတယ်ဒီကျွန်တော်တို့ဒီမှာတော့ဒီလေးမပြောတော့ဘူးကျွန်တော်တို့ဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ဝန်ထမ်းတန်ကထည့်လို့ရတဲ့အဆင့်လေးပြီးသွားရင်ယာရုတွေတတ်မှတ်လို့ရတဲ့အဆင့်လေးပြီးသွားရင်ဝန်ထမ်းအချက်လက်ထည့်သွင်းလို့ရမယ်ဒီဒီပုံစံချက်လက်တွေဒါတွေအားလုံးကိုစနစ်မှာတတ်မှတ်ပေးရပါမယ်ပြီးသွားရင်ယုံစင်ယုံတဲ့စပြီးတော့မှတ်သွင်းလို့ရသွားမှာပဲဖြစ်ပါတယ်ပြီးသွားရင်ရုံစင်ရုံတက်နဲ့ပတ်သက်ပြီးတော့နောက်ကြခဲ့ရင်ပြီးသွားရင်ရုံကနေဆော့ထွက်ခဲ့ရင်ဒါသူတို့ကိုယ်တိုင်သူတို့ personal ကိစ္စအတွက်လားရုံကိစ္စအတွက်လားဒါတွေကိုလည်းပဲပြောင်းလဲပြီးတော့တတ်မှတ်လို့ရအောင်ရုံတက်ရုံပြက်ရက်တတ်မှတ်လို့ရအောင်စနစ်ကနေဖော်ပြပေးထားခြင်းပဲဖြစ်ပါတယ်ဒီစနစ်ရဲ့အသေးစိတ်ကိုတော့ကျွန်တော်တို့ page မှာ training movie တွေတင်ပြပေးသွားမှာပဲဖြစ်ပါတယ်EAC ကိုလည်း free version နေနဲ့ပြီးသွားမှာပဲဖြစ်ပါတယ်။ဟုတ်ပြီ။လာလာပါဒီချိန်မှာတော့လာလာမရှင်းရသေးဘူး။ပေးမဲ့သူမရှိသေးလို့ပြောပြပေးကြပါ။လာလာပေးမဲ့ပုံစံနဲ့ဘယ်လားအတွက်ပေးမှလဲဆိုပေးပါလိမ့်။ပြီးသွားရင်အဲ့ဒီရဲ့ market သေးသေးတယ်။ niche model တွေ DD summary report တွေအစီရင်ခံစာသေးသေးတယ်။
အဲ့မှာလည်းပဲ sense ခံစားရည်ကိုလည်းပဲကျွန်တော်တို့ software ကနေပြီးတော့ကြာ example ကိုဒါမှမဟုတ်ရင်လည်းပဲ pdf format ကိုပြောင်းလဲရအောင်ပြောင်းလဲရမယ့်အဆင့်တွေကိုလည်းကျွန်တော်တို့ဖော်ပြပေးထားပါတယ်ဒီကနေပြီးတော့ excel pdf တွေကိုပြောင်းလဲလို့ရမယ်တခါတည်းပဲကျွန်တော်တို့ရဲ့စနစ်ကြီးကနေပြီးတော့ print ထုတ်လို့ရမယ် print layout တွေကြည့်လို့ရမယ်ဆိုတော့ချက်လက်တွေအားလုံးကိုကျွန်တော်တို့ဒီစနစ်ကနေဖော်ပြပေးထားပါတယ်ပြီးတော့ရင် print ထုတ်ခြင်းလည်းဆိုရင်လည်းပဲကျွန်တော်တို့နာမည်နဲ့ထုတ်ပါလားကုန်းနံပါတ်နဲ့ထုတ်ပါလားဘယ်ရဆွေးနဲ့ထုတ်ပါလဲဆိုပြီးသေးစိတ်ကျွန်တော်တို့ reporting တွေထုတ်လို့ရအောင်ကျွန်တော်တို့စီစဉ်ထားတဲ့ပုံစံမျိုးကိုဒီစနစ်ကနေလုပ်ပေးထားပါတယ် okay ဆိုတော့ပြီးတော့ရင်စနစ်လုံးကြုံကြီးကစောစောကအကောင့်ပြောင်းလဲမဲ့ကိစ္စတွေကူညီလိုအပ်လို့ရှိရင်လည်းပဲကျွန်တော်တို့ဒီ code hunter ရဲ့page ကနေပြီးတော့ code hunter page ကနေကျွန်တော်တို့ဒီ software အသုံးပြုမှုသေးစိတ်ကိုလည်းပဲပေါ်ပြတင်ပြပေးထားတာတွေအားလုံးရှိပါတယ်လို့ကျွန်တော်တို့ရဲ့ software ရဲ့အကူအညီကဏ္ဍလေးမှာဖော်ပြပေးထားပါတယ်။အကြောင်းအရာမှာတော့ကျွန်တော်တို့ software ရဲ့အကြောင်းဒါတော့ကျွန်တော်တို့ရဲ့ develop ထားတဲ့လူတွေနဲ့ register လုပ်ပေးထားတဲ့အစီအရင်ပြီးသွားရင် software တာတို့ရဲ့စစတုံးက developer လေးတွေရဲ့အကြောင်းကိုဖော်ပြပေးထားခြင်းပဲဖြစ်ပါတယ်။ဒီ software ကိုတုံးနေတဲ့ဆိုရင်ကျွန်တော်တို့ page မှာ free download ချလုပ်ရပါတယ်။ဒီ software ရဲ့အသုံးပြုမှုတွေကို free download ချလုပ်ရပါတယ်။ကျွန်တော်တို့ဒီ software ကို free ပေးသုံးပါပါဆိုတော့ကျွန်တော်ခုနကပြောသလိုဒီ software ကတော့ fingerprint နဲ့ carry line နဲ့ချိန်လို့ရမှာမဟုတ်ဘူးချိန်လို့ရှင်နေဆိုရင်တော့ license rushing နေနဲ့ကျွန်တော်တို့ဒီ developer ကနေရောင်းချပေးသွားမှာဖြစ်ပါတယ်ဒီ developer လေးတွေကရောင်းချပေးသွားမှာပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ software လေးကိုလိုချင်နေဆိုရင်တော့ကျွန်တော်တို့ PC ကိုလာခဲ့ပါချိန်လို့တင်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့စောစောကကိစ္စလေးပြန်ဆက်လိုက်အောင်ပါကျွန်တော်တို့ JDK နဲ့ Eclipse ကျွန်တော်တို့ရဲ့ Java development အတွက် download ချရအောင်ပါဟုတ်ပြီဒီလို download ချဖို့ရဖို့အတွက်ကျွန်တော် browser လေးကိုစပြီးပို့လိုက်မယ်ဟုတ်ပြီဒီကကျွန်တော်ဒီမှာလာပြီးတော့ကြာ Google ဆိုပြီးတော့ကျွန်တော် Google page ကိုသွားလိုက်မယ်ဟုတ်ပြီအဲဒီကနေပြီးတော့ကျွန်တော်တို့က JDK ကိုဒေါင်းလုဒ်ချမှာဆိုတော့ JDK ဆိုပြီးတော့ကျွန်တော်တို့အနားခေါက်လိုက်မယ်အဲကမှာကျွန်တော်တို့ JDK ကိုဒေါင်းလုဒ်ချဖို့အတွက် page တွေကြာလာမယ်အဲဒီထက်ကမှာ JDK ကိုကျွန်တော်တို့အဓိကပေးနေတဲ့ company ကတော့ကျွန်တော်တို့ Orget company ကဖြစ်ပါတယ်အဲကြောင့်မလို့ orget.com နဲ့တွားပြီးဒေါင်းလုဒ်ချပေးရမယ်အရှိ version ကျွန်တော်တို့Java development kit ဘယ်လောက်ရောက်နေပြီလဲဆိုတော့ကျွန်တော်တို့အဲ့ page ကနေကြည့်လိုက်ပါမယ် Okay ဒါကျွန်တော်တို့ Java ရဲ့ version စီကိုရောက်သွားပြီဒီမှာတော့ Java 8ကိုကျွန်တော်တို့ download ချခိုင်းထားပါတယ်အဲ့နဲ့ပတ်သက်ပြီး version တွေရှိပါတယ်ဟုတ်ပြီနောက်ထပ် Java ရဲ့ JDK 8မဟုတ်ဘဲ9နဲ့ 10 လည်းပဲကျွန်တော်တို့Java ရဲ့ SC development နေရာကနေသွားပြီးတော့ download ချပြီးပြည့်ကြည့်လို့ရပါတယ်ဒါတော့ကျွန်တော်တို့ update version ပေါ့ update version မှာဆိုရင် Java JDK 10တရောင်းနေပါပြီဒါကိုကျွန်တော်တို့က10ကိုမသွင်းမဲနဲ့8ကိုသွင်းမဲဆိုရင်ပြောင်းလဲပြီးတော့ကြပြည့်ချက် download ချပေးရမှာဖြစ်ပါတယ်10ကိုချနေဆိုတော့ကျွန်တော်တို့ JDK ချမလားအမှုလို့ရှိရင်9ကိုချမယ်ဆိုရင်တော့ JDK ချမလားအမှုလို့ရှိရင်8ကိုချမယ်ဆိုရင်တော့ JDK ချမလားချပြလို့ရပါတယ်ဆိုတော့ Google ကနေပြီးတော့ JDK ဆိုပြီးတော့ရှာလို့ရှိရင် JDK page ချလာပြီအဲ့ဒီအမှာကိုလိုချင်တဲ့ Java ရဲ့ version လေးကိုဒေါင်းလုဒ်ချရအောင်မှာပဲဖြစ်ပါတယ်ဟုတ်ပြီခုကျွန်တော် load 8ချမယ်ဆိုကြပါတော့เนาะ8ချမယ်ဆိုလို့ရှိရင်ကိုချချင်တဲ့bashing အရာပေါ့နော်ခုဆိုရင် 161 ပေါ့ဒီမှာဆိုတော့ 162 ပေါ့နော်ကို charge နေ version ကကိုယ့်ရဲ့ platform ကိုပြန်ကြည့်ပေးရမယ် platform ဆိုတာကကိုယ့်ရဲ့ OS ပေါ့နော်ကိုယ့်ရဲ့ window ပေါ့ဆိုတော့ကျွန်တော်လောလောဆယ်သုံးတာတော့ window ဆိုရင် window version ပေါ့ window မှာ32/64 ပို့လိုက်ပြန်ပေးပေးရမယ်ဒါဒီဆိုရင်တော့ 86 ကို charge လို့ရပြီးတော့ 64 ဆိုရင် 64 ကို charge လို့ရပါတယ်ဆိုတော့တို့ download ချမယ်ဆိုရင်တော့မချခင်မှာကျွန်တော်တို့ license agreement လုပ်ပေးရလိမ့်မယ်
ဒါဆိုကျွန်တော်တို့ချလို့ရပဲအစီအဉ်ရောက်သွားလိမ့်မယ်ချမယ်ဆိုရင်တော့ကျွန်တော်ကဝန်လို့စစ်စီဖို့ပဲဆိုတော့စစ်စီဖို့နေရာကိုတွားပြီးတောင်းချပေးရပါမယ်အော်လို့စစ်စီဖို့တာတူမသိဘူးဆိုရင်တော့ကျွန်တော်တို့ကွန်ပျူတာထဲမှာမိုင်းလစ်ထောက်ပြီးတော့ property ကနေပြီးတော့ကျွန်တော်ရဲ့ window type တွေကိုလေ့လာကြည့်လို့ရပါတယ်ဒီမှာဆိုတော့ sysbo page ပါဒါကြောင့်မလို့ကျွန်တော်တို့က sysbo page ဖြစ်တဲ့ကျွန်တော်တို့ရဲ့ UA161 ရဲ့ sysbo page ကိုတောင်းလို့ခြိုက်ပါမယ် 161 မှာမဟုတ်ပါဘူး 162 ကိုပဲခြားခြားနော်အောက်ကကျွန်တော်တို့ voice one ကိုပဲခြားခြားကျွန်တော်တို့ download ချလို့ရပါတယ်ကျွန်တော်အနောက်ပြည်သူမျိုးပဲကိုသုံးချခြင်းနဲ့ပုံမှန်မူတည်ပြီးတော့ရေးချပြလို့ရတယ်နောက်မှကျွန်တော်မဟုတ်ဘူးကျွန်တော် JDK 9ကိုချမယ်ဆိုရင်လည်းပဲ JDK 9ကိုတွားပြီးတော့ JDK 9ကိုတွားပြီးတော့အဲ့ page ကနေတစ်ဆင့် download ချပြလို့ရပါတယ်ဆိုတော့ကြရဲပါရှင်ကိုရေးချပြီးတော့ Windows ဆိုနဲ့ Windows တိုင်းဆိုရင် master linux ဆိုရင် linux type service ဆိုတာဒီတိုင်းကျွန်တော်တို့လိုချင်တဲ့ကိုယ့်ရဲ့ version ကိုတောင်းလို့ချလို့ရပါတယ်ဟုတ်ပြီ log in မှာတော့ကျွန်တော်ခုနက async agreement လောက်ခဲ့နေရလေးရှိပါတယ် 161 meta ပဲဆိုတော့ဒီငန်းလေးမှာကျွန်တော်တို့ async agreement နဲ့ access license agreement နဲ့ကျွန်တော်လုပ်ခဲ့တယ်ဆိုတော့ကျွန်တော် sysbo page window type ဆိုတော့ကြောင့်မို့လို့ကျွန်တော် sysbo page jdk 8 u161 ကိုကျွန်တော်တစ်ချက်ကလစ်ပြီးတော့ဒါလုံးချလိုက်ပါမယ်ကဲခဏကြာလို့ရှိရင်ဒါလုံးချမယ်ဒါလုံးဆွဲသွားဖို့အတွက်ဖိုင်တက်လာမယ်ကျွန်တော်တို့ဖိုင်စီခြင်းအဖြစ်ဒါလုံးချမှုဖြစ်ပေါ်စေမယ်ပေါ့နော်ကဲအဲ့တော့ဆက်မလို့ဒါဒေါင်းလုဒ်မန်နေဂျာထည့်ထားရင်ဒါကြောင့်မလို့ဒေါင်းလုဒ်မန်နေဂျာတက်ချလာပြီးတော့ကျွန်တော်ရဲ့206 megabyte နဲ့တူဒေါင်းလုဒ်ချပေးသွားလိမ့်မယ်ဟုတ်ပြီချမယ်ဆိုရင်တော့ start download စင်ဒေါင်းလုဒ်ပြီအဲ့လိုမျိုးပဲကျွန်တော်တို့ JDK ကိုဒေါင်းလုဒ်ချပေးပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် Eclipse ကိုဒေါင်းလုဒ်ချခြင်းပါတယ်ဒါကြောင့်မို့ကျွန်တော်တို့တော့အဲ့လိုမျိုးပဲ Google Page ကိုသွားပြီးတော့ကျွန်တော် Eclipse ဆိုပြီးရေးပါမယ်ဟုတ်ပြီအဲ့မှာ Eclipse ID ဒေါင်းလုဒ်ချလို့ရမယ့်နေရာတစ်ခုပြောလာလိမ့်မယ်ကျွန်တော် eclipse id download ဆိုတာလေးကိုကျွန်တော်တစ်ချက်ဖွင့်လိုက်မယ်။ Okay အဲဒီမှာကျွန်တော် eclipse download ချလို့ရမယ် eclipse ရဲ့ page ကိုရောက်သွားမယ်။အဲဒီထဲမှာကျွန်တော်ဘာလုပ်လို့ရလဲဆိုတော့ကျွန်တော်လောလောဆယ် java developer id ကိုကျွန်တော် download ချလို့ရပါတယ်။ eclipse ရဲ့ java developer id ကို download ချလို့ရတယ်။အဲဒီကမှာကျွန်တော်တို့ package အများကြီးရှိပါတယ်။ကိုယ်တော့မှ package ပေါ်မှာမူတည်ပြီးတော့ JDK လေးပြောင်းလဲရွေးချယ်လို့ပေးရပါတယ်။တော့ဆိုင်မှာတော့ oxygen package ရှိတယ်။ဒါတော့ကျွန်တော်ကတော့ရှေ့မီနာမီလေးဖြစ်တော့လက်ရှိကျွန်တော်တို့ JDK download ချထားတဲ့ 8.1 နဲ့လည်းနည်းနည်း comparable ဖြစ်တော့ကျွန်တော်တော့ neon version ကိုကျွန်တော် download ချလိုက်ရှိပါတယ်။ဒါကြောင့်မို့ neon လေးကို neon package ကိုကျွန်တော်တစ်ချက်နေပြီးတော့ဖွင့်လိုက်မယ်။အဲ့မှာ neon package ကနေပြီးတော့ကြထောက်ပံ့မှုပြုထားတဲ့ CW+ တွေကော C တွေကော Java တွေကော Android တွေကော PHP တွေကော ID တွေအများကြီးရှိပါတယ်။အဲ့ဒီမှာကျွန်တော်တို့ကဘာအတွက်ချမလဲဆိုတော့ Java developer တွေချမှာပါ။ဆိုတော့ဒီဘက်မှာရှိပါတယ်။သူ့အတွက်ဒီမှာရှိပါတယ်။ကျွန်တော်တို့ Windows base ပေါ်မှာ MongoDB download ချပါလိမ့်မယ်။ 32 bit ဆို 32 ကိုချပါ။ 64 ဆို 64 bit ကိုချပါ။ဒါမို့ mass version ဆိုတော့ sysbo page ကိုချပါ linux version ဆိုတော့ dot 2 sysbo page ဒါနဲ့ version ကိုနှိပ်ပြီးတော့ download ချလို့ရပါတယ်ကျွန်တော်တို့ windows ဆိုတော့ no sysbo page ကို download ချပါမယ် okay ဒါလေးစက်တက်လာပြီအဲ့ကမှကျွန်တော်ကပြောချလိုက်မယ် windows sysbo page ကို download ဆိုတာလေးကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော် windows sysbo page အတွက်ဟုတ်ပြီနော် new version eclipse လေး download ချတော့မှာဖြစ်ပါတယ်ကျွန်တော်ချက်နေလိုက်မယ်ဒီ version လေးဒေါင်းလုဒ်ချအောင်မယ်ခဏကြာရင်ဒေါင်းလုဒ်ချသွားလိမ့်မယ်ဒေါင်းလုဒ်ချတဲ့အစင်းစင်းကိုတော့ကျွန်တော်မပြတော့ဘူးဒါဒေါင်းလုဒ်ချတဲ့အစင်းစင်းကိုပြလို့ရတယ်ဒါပေမဲ့ဒေါင်းလုဒ်ချသွားတဲ့ဒေါင်းလုဒ်ချခြင်းကိုကျွန်တော်မစောင့်တော့ဘူး profile format ကြည့်သွားမှာဆိုလို့ပါဒါကြောင့်ကျွန်တော်ဒေါင်းလုဒ်ချထားတဲ့အသင်းချထားတဲ့ဟာလေးရှိတယ်ဒါလေးနဲ့ကျွန်တော်ဖော်ပြပေးခြင်းတယ်တော့ကျွန်တော် download ချထားတဲ့ဟာလေးကဘယ်မှာလဲဆိုတော့ကျွန်တော်ရဲ့ computer တွေက download ဆိုတဲ့နေရာထဲမှာကျွန်တော်ရှိထားတယ်ကျွန်တော် download ချထားတယ် JDK နဲ့ပတ်သက်ပြီးတော့ကြ 1 to 1
version ကိုကျွန်တော် 32 bit အတွက်က 64 bit အတွက်ကကျွန်တော် download ချထားတာရှိတယ်။ဟုတ်ပြီ။ 32 bit ဆိုရင်တော့880 signal လာတယ်။ 64 ဆိုရင်တော့864နဲ့လာတယ်။ပြီးသွားရင် Eclipse ရဲ့ new version လေး 64 bit version လေးရှိထားပြီလားရှိတယ်။ဟုတ်ပြီ။ကျွန်တော်ဒီ file လေးတွေက download ချရင် download ချလို့ရှိရင် download save ပြီးသွားလို့ရှိရင်ကြာလာမဲ့ file လေးဖြစ်ပါတယ်။ဟုတ်ပြီ။ဒီ file လေးကိုတုံးပြီးတော့ကျွန်တော်Java ရေးဖို့အတွက် configuration လေးစလုပ်ပြပါမယ်။လုပ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီ clean လေးကို package ထောက်ပြီးတော့ extra here လေးနဲ့ကျွန်တော်တို့ raw key ချလိုက်ပါမယ်။အဲ့ဒီခါမှာ eclipse ဆိုတဲ့ program လေးတစ်ခုကျလာပါလိမ့်မယ်။ကျွန်တော်နားဆောင်မယ်Eclipse raw file လေးကနေပြီးတော့ Eclipse ဆိုတဲ့ folder တစ်ခုကိုဖြည့်ချလိုက်တယ်။ကျွန်တော်ပြည့်သွားမယ်ဆိုရင်တော့ကျွန်တော်တို့ Eclipse စပြီးတော့တော်လို့ရမယ်။ဒီ Eclipse ဆိုတာ ID တစ်ခုပါ။ Java programming ကိုရေးရမယ်။ရေးလို့ရတဲ့ software တစ်ခုပေါ့။ကျွန်တော်နောက်တစ်ပတ်ရဲ့အပိုင်း6မှာတော့ Java ကို Eclipse သုံးပြီးလည်းရေးပြမယ်။ Taman Test Editor ဖြစ်တဲ့ Notepad သုံးပြီးလည်းကျွန်တော်ရေးပြပါမယ်။ဟုတ်ပြီဒီနေ့တော့ configuration စနေပဲကျင်းနေပြပါဟုတ်ပြီကျွန်တော်တို့ eclipse ကြာလာပြီ eclipse ထဲမှာဒီ eclipse ဆိုတဲ့ application icon လေးကိုဖွင့်ပြီးတော့ကျွန်တော်တို့ရဲ့ java program တွေကိုရေးလို့ရမယ် software ကိုတုံးလို့ရပါတယ်ဆိုတော့ကျွန်တော်တို့ဖွင့်ကြည့်မယ်ဟောဆိုတော့ကျွန်တော် eclipse ကိုဖွင့်လိုက်တယ်သူကဒါလာပြောတယ် java runtime environment jre ဒါမှမဟုတ်ရင်Java Development Kit JDK must be available in the aura to run Eclipse. လေကို run မို့အတွက်အဲ့ဒီ JRE နဲ့ JDK ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိရပါမယ်။ခုသူကအဲ့ဒီကိုယ့်ရဲ့ကွန်ပျူတာထဲမှာဒီကွန်ပျူတာထဲမှာ JDK JRE လည်းမတွေ့ရဘူး JDK လည်းမတွေ့ရဘူးပြီးရင် JVM လို့ပြောတဲ့ Java Virtual Machine လည်းသူမတွေ့ရဘူး။ဒီနေရာတွေမှာမရှိဘူး။ဒါကြောင့်မို့လို့ဒီ application ကို run လုပ်မရအောင်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ eclipse ဆိုတဲ့ software ကိုကကျွန်တော် java programming language နဲ့ရေးထားတာပါ။ဒါကြောင့်မို့ဒီ application ကြီးကို run မှုအတွက်ဆိုရင်ကျွန်တော်တို့ computer မှာကိုကကျွန်တော်တို့ jdk တို့ပေါ့ jre ရှိပေးရပါမယ်။ okay အဲဒါမို့ကျွန်တော်တို့ download ချထားတဲ့ jdk ကိုတွားပြီးတော့ထည့်သွင်းလိုက်ပါမယ်။ eclipse ကိုတောင်မှကျွန်တော်တို့ run လုပ်မရပါဘူး။ကျွန်တော်တို့ java application ဆိုတာမပြောနဲ့ eclipse ကိုတော့ကျွန်တော်တို့ run လုပ်မရပါဘူး။ဒါကြောင့်ကျွန်တော်တို့ sysifoo ဖြစ်တဲ့ jdk ကို installation လုပ်ပါမယ်။ debug နဲ့ပဲလုပ်ပေးပါ။ mouse နဲ့ debug လေးလုပ်ပြီးတော့နားဆောင်လိုက်ပါ။ဒီ jdk installation လုပ်တာကိုတွေ့ရပါလိမ့်မယ်။ okay jdk ဒါပေမဲ့ java မှာ java sc နောက်ပိုင်းကျရင်လည်းအဲ့ဒီ java sc java ee Java မီးဆိုရဲ Java ရဲ့ addition တွေကြောင်းလဲကျွန်တော်ဖော်ပြပေးပါမယ်။လောလောဆယ်နော်။ Yes ။ Okay ။ Pin ထလာမယ်။ Pin ဒီ Java အကူတင်မှုအတွက် JDK အကူတင်မှုအတွက်မင်း Wagon Second ထလာမယ်။ပြီးတော့ installation လုပ်တော့ကျွန်တော် next ကိုနှိပ်ပြီးတော့ကြာဆက်သွားပေးရမယ်။ပုံမှန်တိုင်းပဲကျွန်တော်ဘာမှ change ရမလို့ damage delete ထားဖို့တခုကအဲ့ JDK လေးရဲ့လမ်းကြောင်းကဇီးတဲ့က program file name က java ဆိုတဲ့ directory ရောက်က JDK တခုနဲ့ထည့်သွားလိုက်မယ်။ node မှာတော့အရာရှိမှမဟုတ်သေးဘူး။သူပြောတဲ့ဇီးတဲ့ကပြီးသွားရင် program file name က java g မရှိသေးဘူး။ဟုတ်ပြီအဲ့ဒီစတဲမှာလည်းခြေမရှိသေးဘူးဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ဒီ software ကိုထည့်လိုက်မှာအဲ့ဒီ program file name က java တွေက jdk ဆိုပြီးတော့ program တွေစောက်သွားမယ်ဒါကို change ချိန်လို့ရတယ်ကျွန်တော်တို့မချိန်တော့ဟုတ်ပြီနော်ကျွန်တော်တို့ရဲ့ java 8 ဒီကျွန်တော်တို့ရဲ့ java ရဲ့နောက်ဆုံးဖြစ်တဲ့ java fs တွေကိုထပ်မမှုပြုပါတယ် diversion ကဟုတ်ပြီမကြည့်တဲ့လေကျွန်တော်တို့ကျွန်တော်စာပြီးအဲ့နေရာမှာပဲမပြောင်းလဲပဲနဲ့ထည့်လိုက်မယ်next hobby ခုစပြီးတော့ကြာ jdk ထည့်နေပါပြီကျွန်တော်ရဲ့ folder ထဲမှာလည်းပဲ java directory လေး java folder လေးတစ်ခုရောက်သွားပါလိမ့်မယ်
ဟောဒီထဲတော့ထဲနေပြီမရောက်သေးဘူးကလာဆောင်ပြီပါ Okay ဒါတော့ install လုပ်နေအစီအစဉ်မှာ JDK ကို install လုပ်ရတာရမ်းခဲပါဦးတာမန် application တွေထည့်သွင်းလို့မျိုးပဲ next နဲ့ပဲကျွန်တော်တို့ JDK ကိုထည့်သွင်းလို့ရပါတယ်ပြည်သူရင်ကြာရီသူစက်ထည့်လိမ့်မယ်ချိန်မှုလို့ရင်ချိန်မှုအတွက်လာပြောပြတယ်ကျွန်တော်ပရိုဂရမ်ထဲမှာ Java ဆိုပြီးထည့်မယ်ကျွန်တော်နည်းနည်းကြည့်ကြည့်မယ် C တဲ့ကပရိုဂရမ်ဖိုင်တွေက Java ဆိုတော့ရှိပြီလားရှိတော့ပါပြီပြည်သူရင် JDK သိမိတာပြီအခုပြောနေတာက JDK ပြီးတော့ Java ထဲမှာပဲနောက်ထပ် GRE ဆိုတဲ့ framework ကိုစပြီးသင်မယ်လို့ပြောနေခြင်းဖြစ်ပါတယ်တော့ JDK ရော GRE ရောကျွန်တော်တကူစုံသွားမယ်။ဒါပြီးကျွန်တော်မချိန်တော့ဘူး။ damage ကြိုက်တယ်ဒါကြောင့် next okay ဒါတော့ Java နဲ့တုံးလို့ရတဲ့ device ပေါင်း 3 billion ရှိတယ်ဆိုတဲ့အကြောင်းကို Oracle company ကနေပြီးတော့ဖော်ပြပေးထားခြင်းဖြစ်ပါတယ်။ device ပေါင်း 3 billion ရှိရပေါ့။ device တွေကတော့ EDM set တွေတို့ smart card တွေတို့ POS တွေတို့အများကြီးပါပဲနော်။ကျွန်တော်နောက်မှလည်း watermark လေးနဲ့ပေါ်ပြပေးထားပါတယ်။ဒါတော့ဘုဒ္ဓတာလေးနဲ့သိအောင်ပြောပြပေးတာပါ။ Java program run လို့ရတဲ့ device ပေါင်းလက်ရှိမှာ 3 billion device တိချိနေပြီလို့ဆိုလိုခြင်းဖြစ်ပါတယ်။ဆက်ဆောင်ပါပါ Okay. ဆောဆောဖူးဖြစ်တော့ပါပြီ။ကျွန်တော်တို့ရှေ့ကိုဘာသာမလို့တော့ close လုပ်ပြီးတော့ကျွန်တော်ရဲ့ JDK installation ဆက်ဆက်ဖြစ်တော့ပါပြီ။ Okay, နောက်တစ်ခါမှကျွန်တော်တို့ပြန်သွားပြီးတော့ကြာဆိုတော့ download ထဲကကျွန်တော်ရဲ့ eagle လေးကိုပြန်ပြီးတော့တစ်ချက်ပြန်ဖွင့်ကြည့်အောင်ပါ။ Okay, ကျွန်တော် eagle ကိုပြန်ဖွင့်ကြည့်လိုက်မယ်။ Okay, အဲ့ကောင်မှဆောဆောရလို့ကျွန်တော်တို့ကိုအင်္ဂလိပ်ကနေပြီးတော့ကြာ GRE မရှိရတယ် JDK မရှိရတယ်ဆိုတော့ reason တွေမပေးတော့ဘူးဒီခါလေးပဲအင်္ဂလိပ်ကပွင့်သွားပါပြီ Okay ပွင့်သွားခြင်းမှာပဲကျွန်တော်တို့အင်္ဂလိပ်ကနေပြီးတော့ကြာ Java project တွေထားလို့ရဖို့အတွက် web page လာပြီးတော့ down နေပါတယ် C အောက်က user အောက်က AI နဲ့ကိုသွားပြီးတော့ web page တစ်ခုစောင့်မယ်လို့ဆိုလိုရင်းဖြစ်ပါတယ်ကျွန်တော်တို့လိုရရင်တော့ချိန်ပေးပါဘောနော်လောဆယ်မှာကျွန်တော်မချိန်တော့ဘူးအဲ web page တိုင်းမှာကျွန်တော် OK ပေးလိုက်မယ်ဆိုတော့ကျွန်တော်ရဲ့ Java project တွေအားလုံးအဲ့နေရာကိုရောက်သွားနိုင်မယ်သူပြောတဲ့ C ရောက်က user ရောက်က AI ရောက်က web page okay ဒီနေရာလေးမှာကျွန်တော်ရဲ့ Java project တွေရောက်သွားပါလိမ့်မယ် okay ခဏကြာကျွန်တော်တို့ဒီလေးနဲ့စပြီးတော့ Java program ခြေလို့ရတဲ့ web page အေရီယာကိုရောက်သွားနိုင်မယ်ဟုတ်ပြီနော်ဒါတော့ကျွန်တော်တို့ elite ကနေတက်လာတဲ့ wagon screen ဖြစ်ပါတယ်။အဲကျွန်တော်တို့လုလို့ရရများရှိတယ် wagon screen နေလေ။ဒီ elite ကနေထောက်မှုပေးထားတဲ့ tutorial တွေ sample project တွေကျွန်တော်လေ့လာကြည့်လို့ရတယ်။ဒီကနေ့မှစဉ်ကျွန်တော်တို့တွားလို့ရတဲ့ wagon screen လေးပေါ့နော်။ကျွန်တော် wagon screen ကိုပေးလိုက်မယ်။ဒါကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ web page area ကိုရောက်သွားမယ်။ဟုတ်ပြီနော်။ပြီးတော့မှကျွန်တော်လိုအပ်တဲ့ java file ကို java project ဆိုတဲ့နေရာကနေယူသွားပြီးတော့Java ရဲ့ class တွေထည့်ပြီးတော့ကျွန်တော်တို့ Java project တွေရေးကြီးမှာဖြစ်ပါတယ်။ဒီပိုင်းကိုတော့ကျွန်တော်တို့ရဲ့ developer foundation အပိုင်း6မှာဆက်လက်ပြီးတော့ဖော်ပြပေးသွားမှာဖြစ်ပါတယ်။အပိုင်း6နဲ့အပိုင်း9ကိုတွဲကြည့်ပေးပါ။ပိုင်း9မှာရှင်းခဲ့တဲ့ theory အားလုံးကိုပိုင်း6မှာလက်တွေ့ဖော်ပြရေးသားသွားမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။